表姐。嗯。来，爬起来。公路靠水。哦，谢谢我。接起了。接起了，张班。打。打，俺在打。伊阿妈乌云的。哦，背对来爬的。背对来爬的。好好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 好没嘛，拼的啥嘛？啊！你看，说一百斤才多少？三米我变碰哪来了呢？毛不一万嘛，走路。这种我们刚才在那边做便宜了。给吧，我那有的。那啥价吧？不贵嘛嘛。啥价来着？你呀，我们是啊，拉比，哥哥伊拉比，我那口水吃啥来着？没有，你还不会没洗脸呢？哎呀，没擦脚呢，说起的，啊？像你那表皮皮吧，的妈妈的。哎，电瓶拉的，还别说，我那口水吃米粥比较电瓶拉的，就买来煮的，还别说，别买来煮的，啥子来着？就这吃吃电瓶拉的。亏没考虑，我包了这边啥人看那油啥的，我包嘛拉萨路不不论的嘛，全部拉过来，拉过到，这边啥了不？这边啥的你还没啥哦？看那油油啥的了？那公路南我乌啥的吧的？你那的哦，那那没咖啡吧的？多少片你的路嘛？没有没有切片的呀，那我得杀进哪里呀？哎呀，阿家米的米大煮的，面糊的呀。给妈妈又来。
ตาลูกก็ไล่ตาบะพี่เลยล่ะประกันนั้นจะอยู่ได้มั้ยสวนเตียนอ่ะก็สิดีสวนเนี่ยอยากกว่าน่ะเนี่ยจะเปียทําไม่ได้อืมมาเย็นชายหน้าดิทําไม่ทราบมาล่ะตะเนี่ยชะปะไล่ตาล่ะชะไม่เปียอู ဒီနေ့မရှိဘူးစားရင်ရှားကြီးတဲ့ဟာလေဒါချက်ပြထားတဲ့ဗီဒီယိုဖိုင်ရှိရလေခမင်းရအောင်ပါချက်ပြထားတဲ့ဗီဒီယိုဖိုင်ရှိရချက်ပြထားတဲ့ဗီဒီယိုဖိုင်ကအပြင်စင်ရင်အုံးနှုတ်ခေါက်ဆိုချက်ဒီဆိုပြီးရိုက်ရှာလိုက် YouTube မှာလည်းရှိရ အပြင်စင် page မှာလည်းရှိရတလားဒီမှာရေးဖို့လေတရားတရားတဲ့စား ကောင်းတော့ပါတယ်မမေတရားထည့်ထားတယ်တရားနဲ့လို့မမေတို့ကတရားမကြဘူးအဲ့တော့ချိုးချိုးစားကြည့်ပေါ့လာထည့်ပြောလာရောအောက်တယ်မေပြောတဲ့စားမကြဘူးရှောက်နေဝါးနေရတယ်အချို့မုံညာ ချိုလာကြရင်လေကွက်ကိုထည့်စားမင်းမင်းရှော့ထားတာနည်းနည်းလေးပဲထည့်တာတို့ကြားလေးနည်းနည်းပဲထည့်တာပြောတဲ့ငီကျေးဇူးပါရှင်အန်ဒီပြောအားကြတယ် S H O D E ရှော့လာလားလူရှော့အားကြရင်လားချက်အန်ဒီပြောမနေ့ကပုံလေးရမ်းလာတဲ့ချိန်မှာလေ ကွက်တက်ပြီးနေရပါတော့ကွက်တက်ရပြီးမျောလေမတက်ပြေဘူးကွာမလုပ်ပြေဘူးတည်းမှာကွက်တက်ရတာလည်မလွယ်ဘူးကွအဲ့တော့ကွာပြင်းစင်ရတယ်ဘောင်းစာကြည့်ဆုံးယောက်ျားလေးမင်းကလေးပါတော့လေမင်းမသားပဲနဲ့ဒါပဲသားရမှာပဲနဲ့တမင်းသား အပေါ်ရွေးတက်ပြီဆိုတာနဲ့ရင်ဦးဆုံးဝှစ်ဆုံးဆိုလေယောက်ျားလေးနဲ့မိန်းကလေးနဲ့လိုက်ဖက်အောင်ပြင်ရတယ်ဆင်းရတယ်နောက်ခုနောက်ပိုင်းပွဲတွေကြတော့ခုနောက်ပိုင်းပွဲတွေကြတော့ဘာလို့ပို့ဆိုးလာလဲဆိုတာခါကြတော့ကာလာပွဲရှင်ကနေပြီးတော့ဘာကာလာဝိခဲ့ပါဆိုတဲ့ကာလာတတ်မှတ်ချက်ပေါ့နော်အဲ့တော့ကို့မှာချုပ်ထားတဲ့ဟာနဲ့လေဝတ်သွားလို့မရဘူးအဲ့တော့ပွဲရှင်ကဝတ်ခိုင်းတ
ပြည့်ကြလေ။အဲ့ဆိုတဲ့ခါကျတော့အဲ့၃ရက်အတွင်းမှာကိုယ့်ရဲ့ကိုပိုင်ဒီဇိုင်နာလည်းရှိဦးမှာ။အဲ့ဒီဇိုင်ကိုယ့်ရဲ့ဒီဇိုင်နာလည်းအဲ့၃ရက်အတွင်းမှာအပြီးစီးတစ်ခါကျ၂ရက်မနေ့ရက်ဝတ်တဲ့မနေ့ကတင်ထားတဲ့အင်ကြီးဆိုရင်၂ရက်နဲ့အပြီးချုပ်ရတာ။အဲ့တော့ဒီဇိုင်နာကဒါမင်းကကကလောကီးထွက်သွားတာ။အဲ့နေရောက်တာလို့ပြောတယ်မနေ့တည်းက။ကလောကီးထွက်သွားတော့အဲ့သူ့တပည့်တယောက်ကိုချက်ချင်းအားချင်းချုပ်ခိုင်းရတာ။တော်တယ်သူ့တပည့်ရလဲကိုနဲ့လုံးဝဘာတခုမှပြင်စရာမလိုဘဲနဲ့ကောက်ပွက်လိုက်တာနဲ့ကော်တီရယ်။ဟုတ်မင်းလည်းပွေးရတယ်ရမယ်။အဲ့တော့အဲ့လိုချုပ်ရတယ်ပြီးယောက်ျားလေးနဲ့မိန်းကလေးနဲ့လည်းလိုက်ဖက်အောင်ဝေးရသေးတယ်။အဲ့ဒါခါကျတော့ဒါပဲပြပြယောက်ျားလေးကလည်းစုဝမ်းဆက်နဲ့အထဲလေးကအတွင်းကန်ဟိုရှက်အင်ကြီးနဲ့ဆိုလို့ရှိရင်ယောက်ျားလေးဝိဇဝံကလည်းတစုံ၃-၄သိန်းကြာတာပဲလေ။အဲ့မိန်းကလေးကလည်းမိတ်ကနဲ့ဝစ်စုံနဲ့၃သိန်းလောက်ကြာတယ်။အဲ့ဒီမှာမှာဖနှက်တို့ပတ်စံအိတ်တို့ကပါလာပြီဆိုရင်ဖနှက်တို့ပတ်စံအိတ်တို့ကကြတော့တန်ဖိုးကပြောလို့မရဘူး။၁၀သိန်းကျော်ရင်လည်းကျော်တာပဲ၅သိန်းကျော်ရင်လည်းကျော်တာပဲ၂သိန်း၃သိန်းနဲ့ပြီးရင်လည်းပြီးသွားတာပဲ။ဘာလို့ပြောပွဲတစ်ပွဲတက်ပြီဆိုရင်တော့အနည်းဆုံး၁၀သိန်းကျော်အောက်ဆုံးဖြစ်ကုန်တယ်။အဲ့ဒါခါကျအဲ့လိုကုန်တာအပြင်မှာနည်းချိန်ပေးရတယ်ပေါ့နော်။အဲ့တော့ကိုကနည်းနည်းပြင်းတာလေးတွေလည်းပါတယ်၊ခီးထွက်တာလေးတွေလည်းပါတော့ဟိုနည်းနည်းပွဲလေးတွေမတော်ပြစ်တာနည်းနည်းကြာပြီပေါ့နော်မနေ့ရဆိုလဲအကိုတနေ့ရဆိုလဲအကိုရေသေးရင်ပွဲတက်ရမယ်ဟာမတော်ပြစ်ဘူးအဲ့လိုမျိုးကြီးပေါ့နော်ဒီမနေ့ကတော့အီချောပူပွဲလေးရတော့ဟိုအန်ဒီကအစားဖုံးဆက်ပြီးတော့သမီးရဲ့တဲ့ညညမပွဲလေးကိုလာပြီးတော့ဂုံပြူဝေးပါအောင်ဆိုဟဲ့လာမှာပေါ့ကိုညမလေးပွဲပဲလာမှာပေါ့စိတ်ချပါဆိုမတွေ့ရလဲကြာနေကြပြီလေကိုရုပ်ရှင်သမားကြီးမတွေ့ရလဲနည်းနည်းကြာနေပြီဆိုတော့ကိုလူကြီးလွမ်းနေပြီပေါ့နော်အဲ့တော့မင်္ဂလာဆောင်မှာဆိုစုံရမှာဆိုတဲ့ခါကျတော့အဲ့ဒါမနေ့က
အဲမဲ့ချောဖို့ပွဲလေးရတော့ဒီချာသားလေးတက်ဖြစ်တယ်ပေါ့တက်လိုက်တယ်ပေါ့နော်တက်တော့တစ်ခါကျတော့လည်းလှပုံလေးတင်ရတာပေါ့အလှပုံကလည်းအဲ့လိုပွဲလေးတွေတက်မှာပဲရိုက်ပစ်တာဝှက်ပစ်တာဆိုတဲ့အခါကျတော့လေအဲ့ဒါကြတော့လေတစ်ခါကျလှလှပပလေးထွက်လာတာပေါ့နော်မစားဘူးလားငါအခုလိုကျတော့လေရွကျန်းရေချူပေါ့မရလေငပိကောင်လေငါမစားဘူးလေငါဥ့ကလားငါဥကငန်းဟွာလေးတွေကဟွာလေးငါကြော်လေပြောလို့မအဲ့တယ်ဦးမဟုတ်လားဟိုမှာဟိုမှာဟိုမှာတယ်ဦးမှာဒါနေ့ရတယ်ပြန်ထည့်ထားလိုက်လေဘေးလေးရပြန်ထည့်ထားလိုက်အဲ့မှာငါကြော်နဲ့လေကောက်ကလေးအဲ့ဒါလေအရင်ငန်းမလဲမငန်းဘူးလေအဲ့ဒါပေါ့ကောင်းကောက်ကိုချက်စားဘုံရင်းကလာချက်ချင်းထားပြီးချက်စားလို့မရလားဦးနှုတ်ကောက်ကချက်ချင်းထားချက်ဘာလို့ပြေမောင်ကသူ့လင်ချက်ပြေးတာပဲစားတာလေဘာသူ့လင်ကဟိုဟာတွေပဲချက်ပြေးတာလေတကြားရင်လည်းအချိုးလေးဟုတ်တယ်ဟိုကအချိုးပေါ့လေဦးနှုတ်ကောက်တဲ့အချိုးပေါ့အချိုးတဲ့ကမိမအချိုးမမီးလိုက်ပေါ့ငါမမီးလိုက်မိသားမမီးချက်ပြေးတာသားလေးအဲတော့မပြေလို့ဖြစ်နေတာပေါ့လာမနေ့ကတပကံအိုးလို့ခေါ်ပြဆွဲလိုက်တာအခုကျွေးကျိုးနေဘလို့နေလာပါရဲ့ခုလိုလာကိုပို့ပြီးချစ်တာပြည့်ပြည့်ရေးတယ်ကျေးဇူးတင်ပါတယ်ဟာလိုက်မလို့ရင်လက်တပတ်တာလေးပြအောင်အိုးပုံလေးတစ်လုံးကဝယ်ပေးကြသမားလာတယ်ပုံလေးဟုတ်ပုံကဝယ်ပေးကြတယ်အိုးပိုးနဲ့လွှင့်ရမှာကြောက်တယ်အိုးပိုးကြီးကဆက်တယ်လीအိုးပိုးကြီးနဲ့တော့မလွှင့်နိုင်ပါဘူးဆက်တယ်မတရားလာအိုးပိုးတို့မီတို့ကမတရားလာလေနော်အဲ့လိုကြတော့ဆက်တယ်လေနော်အနီချန်နဲ့သွားရင်ကြာမင်းလေးတွေလိုက်မပြအောင်လဲမင်္ဂလာဆောင်ရှိလို့မှန်မှမနေရသွားမလို့ကဒီနေ့သွားကျင်တာဦးမင်းမျောမနေ့ပြန်မှာသွားပြင်သွားလို့ရတယ်ကျွေးမလို့ပြပါအောင်လဲအစားစားနေတယ်မှာမလှနေပါလေမှာအစားစားလဲပြလိုက်လာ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 အာစားပြလိုက်ပါစားလားနိုင်နေစားလေတဲ့အာညငါရင်ညောင်မောင်းနေမြေဝါဝါလည်းမရဘူးအလင်းနေနေအဖက်မရှိဘူးမောင်းမောင်းလေးမောင်းမောင်းလေးအိုင်ဖုန်းကြီးအဲ့လိုပဲလေအဖက်မနဲ့တိုင်းမဲတူးလိုမှကြီးငါအပြင်မှာမတရားချောတာငါဖုန်းနဲ့ကြောက်ရုပ်စိုးသွားဟုတ်ပါလေပါပါဟမ်ဆက်ပြောပါတော့ဟမ်ဟမ်ဝမ်ဒီမတူလားမဟုတ်ပါတယ်ဟုတ်ဆောင်းတာဟုတ်တယ်ဟာလိုက်ဆုံးလိုက်ဆုံးလာပေးလာရုပ်ပဲနေအားလဲအောင်ဒီမားလို့လားဟုတ်လားအဲ့ရလာကြိုးပြောထားမယ်ပြီးသွားမှာကျန်တော့ညာပြီဘယ်လောက်ကြီးရပါလဲဘယ်လောက်ကြီးတလားလုံးအားလုံးဒီကြီးကြောင်းပုံရင်ကောင်းမလားဟမ်တင်လိုက်ကြီးဖိဖိတင်ပြီးတဲ့ဒီကြီးကြောင်းပုံမလဲစတစ်ကလေးနဲ့ DJ music တွေထည့်ပြပါဆိုထည့်မပင်ကောင်းအောင်မဖွင့်ရင်အဲ့ဒီပြောပါရဲ့ဟမ်ဖိနန်ကြောပြေပါတော့ဗျ။ပြေပြေ။ဒါတော့ဆောင်းနာနေကြတယ်နန်းသေးချေကျေးဇူးပါ။ဒီကိုပို့ထားတဲ့ဟာတွေလေ။ဒီကနားတော့ကလား။အာကားပေါ်မှာကလို့ရတယ်။ကားပေါ်ကမလို့ချန်နေမှာ။အိမ်မငှက်ရအောင်လေ။ဟိုပါပြလို့ရှိရင်ပွဲလို့လို့ရှိရင်မိဘမဲကြီးပါလို့လို့ရှိရင်ကလို့ရအောင်လို့လေ။တို့ဟွာကြီးဟို။ပုံနဲ့ထည့်ပေးလိုက်လေဘေဘေကို။အာသူဟွာကြီးနဲ့ချိတ်ပြီးတော့။ဟိုဘောက်ကစတေထိုးလို့မရအောင်နော်။ရရ။တင်းပေါက်တွေပါလေ။ရ။အားလုံးမရအောင်။ผมไม่อยากกินหมดอ่ะบ่ล้วนนะฮะพอแล้วพอแล้วอ๋อปาวาบ้านเนี่ยฉีดได้เลยอ่ะปาวาบ้านต้องดูได้อ่ะผมว่าดูได้อ๋อไอ้มันดูอ๋อไอเดียนี่แหละทุบดูได้อ่ะอืมอ่ะแม่มาสติเนี่ยสุดได้ก้าวมาเปียวๆนี่พี่อเมยเปียวนี่ลูกขึ้นมั้ยเนี่ยนู่นเนี่ยอ่ะอืมขึ้นน่ะเนี่ยหนูโบ้เว้ยเจนเนาะแล้วหนูเนี่ยหนูมาดิ
မိမနွေကကိုလည်းနူမှာလေလူကကူးတယ်ငါအဲ့ကြမင်းနဲ့ဝေးဝေးနေမှာမင်းကဟမ်ဘယ်ကောင်မှာဟုတ်ပြီပုတ်ပြီလားဟုတ်ပြီရဝင်လို့ရပါမင်းမေးဟာတွေပဲမင်းမေးဟာတွေတခါဝတ်ပဲလို့ဝတ်လို့မရဘူးလေမင်းမေးတမင်းရတယ်မတော်တော့လေတဘောမင်းအဝတ်တက်ဂရက်စတီဟာကြနေအာဘနတရားဆိုရင်ခွာရတော့ကွာဘူးတဘာဘာရင်းနဲ့ချက်ပြအောင်မရေးတဲ့အဖေမတင်မလားငါမျက်နှာရေလောက်ခက်မိမပါမိမတော့မဲတူးချိန်နေတဲ့ဟာကိုယောက်ျားလည်းပုံမဲတာပေါ့လေမိမလေးတော့မမဲတာတော့ဗျာအိမ်မနဲ့နူးဆုံးနဲ့ဟုတ်ပြပါဟောကူမချူရှင်ရပြလာမစားသေးဘူးပြဟောချူရှင်မဟုတ်ပါဘူးတင်ငန်းပါတော့တင်ငန်းကောင်းနေနှစ်ပကန်းစားပလိုက်သမင်းလို့ဒီတော့သမင်းလို့စားပလိုက်จุเล่นแท้ๆอาจารย์ปอแล้วปอเลยว่ะปอล่ะตะมินปอล่ะยายมวยไล่โดชิงค่ะโหงานงอมาแล้วจ้ะไอ้เนี่ยมีเน็ดยัวไล่มาเอ้ยเจ้าโหเน็ดกินแล้วแกขึ้นแม่ตัวโหชิงโดไล่โดย้อนล่ะฉันเนี่ยย้อนโดเมียดูใส่กูป่ะก่อนมึงไล่เนี่ยล่ะฉันจะทําโดยาเลยจอจาก็จะมาผมมาบาละจ๊ะมาเอ้ยว้าวเลยไม่ทํามาละมั้ยเอ้ยเลยไม่รู้เลยกูตั้วอะไรไดฉะซะตั้วไปเชิญขึ้นท่านลงอย่าไปลูกบามาซีซั่นจะมาไม่รู้อ่ะลาบาเลยบาวนี่เนี่ยเหมียวเด้มีเป็ดย้ายดิย้ายบามาไม่รู้เนี่ยสิเจ๋งดีอ่ะเดี๋ยวเดี๋ยวดิเย็นละให้ถ้วยหมดจังแกมาไอ้มาละเป็ดวุดีมายันเอมายีเอเนี่ยยีมนต์เนี่ยญีเนี่ยลำลาแม้เนี่ยลาแม้สู่ปิ๊ดโหยักกะมายีอ่ะ4เย็ดดาไอ้มานี่อ่ะมาปู้ปู้ยีเตยไอ้เนี่ยมาတော့อูมิโอหนูตัวเลยหอกว่ะยีเตยไอ้เนี่ยมาတော့อูมิโอหนูว่ะไอ้มามะม่วงอ่ะบลูติอ่ะတော့ไอ้บ้านอ่ะปะมาไม่ปะดีอ่ะชิมาเลยปะอูเนี่ยทําไมซ่าเนี่ยดูเช็ดเลยมาได้ยาเนี่ยเอาบ้องพี่ไล่ล้วนเลยมั้ยมาได้ยาเนี่ยเอาบ้องพี่ไล่ล้วนเลยมั้ยเตยတော့ไม่เตยจ๋าอูป่ะเนาะล้วนเลยดิโลเฉิงแล้วเว้ย2นาทีบ้องวนเฉิงแล้วป่ะล้วนเปลี่ยนเลย2นาที3นาทีแล้วป่ะล้วนเปลี่ยนเลยมาได้ยาตะเถจ้วงฉันเนี่ยไม่ทวาปิดปุ๊บสู้มาได้ยาล้วนมั้ยป้าไงก็คุณน่ะมาตื่นแน่เปลี่ยนละเปลี่ยนน่ะคุณน่ะมาเปลี่ยนละพี่ย่อเท้ဝင်ทวาปิดซาดีอูเด้ตรุ่ดอ่ะดิเฉิงซาอูซ้อเนี่ยอายิเท่พี่ออกบักันเล่เท่ดาดิบักันเล่เท่ดาย่าเท่ดาพี่ผิวกูกูมิงลาบาชิมิงลาบาชิมิงลาบาตะมี้เยเมมี่มิงลาบาตะมี้เยเมมี่มีล้วนบลูนีนีหล่านี่ยอเด้ကျင်းနေတယ်နော်ကျေးဇူးအများကြီးတင်တယ်ချစ်နေလို့လှတယ်လို့ထင်တာနော်ပကန်းရှိမှရှိတော့လဲစားကျင်နေဟုတ်တယ်တာနေတာတကြားလေးကိုကျင်းလေးပြောလိုက်ရင်းနေဘူးပန်းပကန်းလေးရတဲ့အချိုနေနေရမင်းရတရားမကြိုက်တော့ချိုလေးနည်းနည်းလေးပဲထည့်တာချိုနေနေရဒီနေ့ဒီနေ့ဖြူနေဟုတ်လေတော်လိုက်ရအောင်မာနွယ်မြဲလာနမင်္ဂလာပါတဲ့ခုနိုင်ကြားနော်စကြားဥမမယ်ဟိုကစီယူဖေးဖေးဟာစီယူတကြားရရောင်းချွေးမလေးပြပါဦးနဲ့ညောင်းမပခံသွားစေးနေมาลาပြလိုက်တယ်ပဲပြောသူကကြည့်တယ်မောင်မမနေပြောတယ်ဘူးကကြည့်ဘူးကကြည့်နေတာလဲလာပြလာအဲ့ဒါဘီလေးမလေးမလေးအချိုရဲကုန်မှာ
ာမှုလေးမှာကြောက်သနာပါဘယ်ကမြေကြီးပေါ်မှာမနေရအောင်လို့လေဒါမစားနဲ့တော့တဲ့ချစ်အန်ဒီရေသွေးတိုးမှာဆိုလို့ဒီနေ့အန်ဒီကဟိုဟာအုံးတို့ကအစ်စ်မဟုတ်ဘူးမီးပြက်နေလို့တဲ့ဟိုအုံးရေကျိတ်တဲ့ဆိုင်ကမရဘူးအဲ့ဒါမီးလာမှဆိုရင်အင်းမြေကမနဲ့ချက်ချင်းစားခြင်းလေအိမ်မအိမ်မထဲမှာအုံးတို့ခေါဆိုအားရပါစားလို့လေချက်ချင်းစားခြင်းလေဆိုတာနဲ့ချက်ချင်းထားချက်ပေးရတာအဲချက်ချင်းထားချက်ပေးရတာဆိုတော့အဲ့တော့အုံးတို့မိလာတဲ့ချိန်စောင့်လို့မရဘူးအဲ့တော့ဟိုရိုးရရအုံးတို့ဘူးနဲ့ပဲချက်ချလိုက်တာအုံးတို့ဘူးကသွေးမတိုးဘူးပြောတာပဲအန်ဒီကတော့သွေးမတိုးတတ်ဘူးဦးလေးမျိုးကသွေးတိုးတတ်တယ်ညီကြီးနားကြည့်နေပါတယ်ချစ်ပါတယ်ကျေးဇူးပါရှင်တင်းတင်းမြဲတက်ကြွလန်းဆန်းနေပါတော့စစ်တယ်မအုံးမခိုင်းကျေးဇူးပါဒီညာကြီးတင်ပါတယ်ရာကြီးရာညာမတွေ့ရမဆုံးရကြတော့လीညာကိုနေတို့တို့လင်မယမောင်လေးကြော်ဘိုးတို့လင်မယဟောကိုကြော်ဘိုးကြီးလိုက်ရှော့လာရှော့လာတယ်ညီရလေးရှော့ချောလာရလေဟာကြရရှော့လာပဲခြားကိုကြော်ဘိုးကြီးရှော့လာတော့ပဲပါတော့ရဲ့ဟောတော့ပြန်ရကိုနေမြောက်ပြိတ္တကုတော့ပြည့်မှာပြည့်ဖြစ်နေရအဘွားတမ်းမြတ်မော်လေးအဘွားစားရပါလားစားအရန်ပူလာစားခြင်းဒီမှာအဲ့ဒါစားမနွေးတနွေးလေးစားခြင်းဒီမှာမမေးရှေ့မှာထည့်ထားတဲ့ပကံလေးကစားဟာပောက်ကပါစားမှာဘုန်းတော့ကစားဟာဘုန်းတော့စားမလားဟုတ်လားဟာဒါမှမဟုတ်ရောဟာဆွေးစားမှာလားနန်းကြီးစားမှာလားကြိုက်တာစားအကြီးရောရှင်မေးလေးတဲ့အမြင်မှန်တယ်ဒီကွာအန်ဒီအန်ဒီအာချစ်မေးလေးကသမီးကိုပြောတာမမျိုးဆိုရင်ချစ်သမီးလို့ပြောတာဟုတ်ပါဘူးကျမပါသေးအေးလောက်ဒီပေးရလို့ဒီနော်အမြင်မှန်လိုက်ပါတယ်တနာပါဟမ်လူကြီးကိုလည်းတနာပါတယ်သမီးတို့မင်းသားရောတဲ့အသားမဲလို့လိုက်ထဲမှာတော့ကွာဟုတ်ပါဒီမှာဖုန်းကြီးကမဲမဲကြီးမဲတူးညာပဲเออถ่ายได้ตุ๊ดาล่าซ้าพี่ตัวถ่ายได้ปูซ่ามาล่ะได้เนาะโอเคถ้าจะบินตาดาวจะพาแท้หมดเลยตะเมียดีแท้จริงมาตะเมียดีที่มาตางะบยายเนเน่ปอกไปมายางะบยายဒီသားသူလေးပြောစရာကြီးအကုန်လုံးကပြောမှာကြက်တော့မေလို့အိမ်ပါအကုန်လုံးကအငယ်နေသေးဟုတ်တယ်ခုတည်းကဘာလို့အောက်မှာစားမှာတဲ့ဟုတ်ကဲ့ကဲ့သူ့လိုက်ရောလားလိုက်နေပြမှာသူ့လိုလားရပြီလားမွေကြီးဟုတ်မွေကြီးတော့အဲ့ဒါပူလည်းမရဘူးရောဒါလည်းကဲ့ဟုတ်ရလားကြလားပြုတ်ကြပါလားမွေုံလိုရင်ထက်တဲ့ဝါလို့ရရုပ်ကြီးတားလေးပြပါဦးလို့လေရတားလေးရထွက်ပြီးပါလိမ့်ဒီမှာငါကြော်နေလဲနေတာเนาะသမီးစားရင်အကျော်ထက်တေတေကနေတေတေကနေတေတေကနေဝါတဘုံမာတဘုံတော်ဘုံကြီးမိုးစစ်ကြီးနည်းနည်းပါပါဘူးတော်ထဒီဒီကနေဒီဒီကနေဆိုင်ဆွဲလိုက်တယ်ဆိုင်အများကြီးပါခင်ဗျဦးရစားတဲ့တပကံတော့ကြီးနားချာကြီးပေါ့မတော့ဆောင်ပါလားလက်ဆောင်တော်တော့အမားလေမလေးခင်ဗျစားချိန်ဒီတခါပဲဟိုမိသားစုစုံစုံလေးနဲ့ဝါပြရတယ်အရောက်တနေရသူကယူပြီးတော့ထည့်ပြီးအောက်သားစားပြီးလူခါရည်လက်ရှိသဘာရည်လက်ကဲချောက်သွားပြီလားကြာပြီလားထွက်လာဟမ်ကြာသေးဘူးလေခုနကမမေးစားနေတို့ထိုင်းမင်းသားလေးနဲ့တူပါတယ်ကိုရီးယားမင်းသားလေးရဲ့အမေပေါ့တယ်ဟုတ်တယ်ကားရီထွက်ဖေမေရပူနှုတ်လေဒီအိမ်မှာတော့ကြိုက်တယ်နုန
လို့အန်ဒီကိုလည်းအများကြီးငယ်ပါလေမနေ့ကအိမ်မနေ့ကဘိုးတဲ့အိမ်ကတော့ကြည့်ဟဲ့နေမျိုးအောင်မင်းရွာတဲ့သူတည်းအများကြီးငယ်တယ်အေးကျင်းနေတယ်ဘယ်ပြောလဲမျက်နှိုးရဲ့အတော်ကအဲ့ဒါမျက်လုံးမကောင်းလို့နေမှာပေါ့မျက်လုံးမကောင်းလို့နေမှာပေါ့တဲ့ပေါ်ဝါကြနေပြီအဲ့ဒါသွားချိန်လိုက်အောင်လို့ပြီကော်ဖီလေးအဲ့ဒါရှိုးသွားပါလေသိ ਊ အဲ့ဒါမမေးလည်းဘာမှမသိလို့မဖောက်တာပေါ်ပြီးမဟုတ်လေတရားဘာဝမင်းသားကြီးဇနီးတဘာဝမင်းသမီးအချက်ပြုတ်ရမ်းတော်တယ်မချေပန်ကျေးဇူးပါဟုတ်လားဟိုဟာလားစီးကျူတရားဟုတ်ကဲ့စီးကျူတရားစီးကျူတရားဟုတ်ကဲ့ကျွတ်ချူကျော်ရီမှုန်နဲ့အစားအစာများပြင်ဆင်ချက်ပြုတ်ရတဲ့တဘာဝအတိုင်းချိုတက်ပေးနိုင်စွမ်းလိုအပ်တယ်လို့ထည့်သွင်းသုံးပြနိုင်ပါတယ်အိတ်ကိုဖွင့်ပြီးလုံးဝပြန်ပိတ်ပါတဲ့အောင်ရင်ပြင်ဆင်အပင်မရသည့်ကယ်လိုရီမတက်စေတော့တဲ့Erythritol နဲ့ Stevia အပြင်မှာရသည့်တဘာဝချိုတက်ပါဝင်သည်။အော်စီးကျူတရား။ဒါဆိုမင်းမေးဝယ်လာတာလား။ဟုတ်တမျိုးဝယ်လာပြီးတာ။ဟုတ်လား။စီးကျူတရား။အော်ဟိုဟာတော့မာလိုက်တော့စီးကျူတရားစီးကျူတရား။ဟုတ်ဘူးမဟုတ်ဘူးတို့ဟိုဟာလေကတော့တော့ကအဲ့ဒါဖွင့်ကြည့်လိုက်။အာဘူးတနည်းကလည်းမေးမျိုးပါလိမ့်လဲ။တပြည့်ကော်ဖီမုတ်လေး။ဒီကော်ဖီမုတ်လေးရောက်မယ်။ဒေချာလည်းစားလည်းမဖက်ကြည့်မိဘူး။အော်ဟုတ်တယ်စီးကျူတရား။ဘယ်လိုရတာရှိလဲ။တို့ကြီးချိုတာပေါ့ဟိုလိုချိုနဲ့မတူဘူးဟိုချိုနဲ့တူတယ်ပဲလားမသိဘူးအဲ့အဲ့မပိပိတော့ဝယ်ထားတယ်မတကြဟိုကနဲ့တူတယ်ပဲလားဟုတ်ပါအများမချိုဟိုလေးကမမေဝယ်ထားတဲ့တကြနဲ့တူတယ်ပဲလားအာဘာနဲ့အင်းလဲအဲ့ဒါစီးချိုတကြရယ်အဲ့ဒါကောင်းတယ်ဒါနဲ့နောက်နေ့တော့ဟိုဝါကြီးကနန်းတယ်ဟိုဝါကြီးကမတရားချိုတာခါခါတူးတယ်လို့အာပြပြရတယ်ချိန်ချိန်လေးလေးလေးချိန်ချိန်လေးလေးလေးကျေးဇူးပါဟုတ်တယ်ပြောလည်းမင်းသားစီပြောစရာကြီးစရာလည်းကောင်းတယ်လေမျိုးနဲ့ကောင်းတယ်လို့ပြောတယ်ဟုတ်ကဲ့တရားတော့ကောင်းတယ်ရင်ငုံနဲ့သွားစားလိုက်စီစီကြားလို့ဟုတ်ကဲ့ဒါမှစီစီကြားလို့မခါဘူးကွာစီစီကြားလို့ခါတယ်ဟိုပလင်းညာအကြီးကြီးအဲ့ပလင်းညာဟာစီစီကြားကြီးလို့ခါတာပြားလိုက်ရအဲ့ဆိုအဲ့ဒါပြောင်းပြီးစားဟုတ်ရဲ့နဲ့အိမ်တော်ရှင်မျိုးသမီးများရဲ့လေစာအားကြရတော့မမပြေတယ်အဲ့လောက်ကြီးလည်းဟုတ်ပါဘူးရှင်ကျမကျမတက်တာလေးကိုတက်နိုင်တဲ့လောက်ကလေးဒါဟိုပေါ့ကိုယ့်ထက်ငယ်တဲ့ကလေးလေးတွေခုမှဟိုပေါ့အိမ်တော်စကြကားသားတွေသမီးချက်ချင်းချက်မတက်သေးတဲ့လူလေးတွေကိုဒါအလွယ်နည်းလေးပေါ့နော်အလွယ်နည်းလေးတွေကိုဒါလွတ်ပြပေးတာပါအဲ့လောက်ကြီးလည်းဝင်လဲဝင်လဲအတော့ကိုစံစံထားရတော့တဲ့အထိလည်းမဟုတ်ပါဘူးဝင်တော့ပါဦးခဏပြတာစံထားရောက်တဲ့အထိလည်းမဟုတ်ပါဘူးချစ်တယ်တော့ပါဒီနာမှာဘယ်တော့တူလဲအပြောင်းဦးရင်နေရလေရောက်လုံးလေမလုံးရောက်လုံးအယူကအမြဲတဲ့အဲ့လိုရှိတာဆိုတာဒါဟိုပါလေဦးနေရောက်လုံးပြောတော့မှနေရောက်လုံးကော်စီလာလေကော်စီလာမြက်လုံးကော်စီလာမြက်လုံးဟုတ်ချင်းသေးွေမြက်လုံးလေချင်းသေးွေကပုံလေအင်ဂျယ်လေးနေရောက်လုံးချစ်တယ်တဲ့သွားပြဲပြီးကြည့်နေရလို့ဟာမိုးမိုးအေးမင်္ဂလာပါရှင်အမြဲအားပေးနေပါလေပြစုပါကြာကြာမေးလို့ကဖိုင်းတော့ကြာသေးဘူးအဲ့ဒါဟိုနာယူကပြင်ဖြုတ်တယ်မမိနာယူပြောက်ဟမ်မင်းတော့ဟမ်မင်းတော့ဟုတ်ဘူးခီးသွားရင်လည်းဟိုဟာပြင်ဦးရဲ့အိမ်မှာကြံခဲ့လားတတိကျုံအိမ်မှာကြံခဲ့လားမသိဘူးဒါမှမဟုတ်လက်ကပဲကြိတ်ပြုတ်ပြီးတော့ပဲပြန်နှကျွတ်ထွက်သွားတယ်ဟိုဟာဒီဘာစစ်လေအေးအခုဝင်35တိမေးတော့တော်ရရခဲ့တာသားငယ်လေးကမေမေတူသားမို့ဘူချောရဲတဲ့အေးတော့မှတော့မတွေ့ဘူးမေမေများပတ်အိမ်တော်ကယူသွားရင်တော့မသိဘူးဘောဘောကလေးကောင်းကြီးတွေပါကြီးကြာနေတော့ညုံးလေးမှကြံကြံနဲ့မကြံနဲ့တတိကျုံးမှာညုံးလေးမှပဲကြံခဲ့တာအဲ့မနေ့ကတော့နာယီကတော့အများကြီးရှိရလေဟိုမှာတက်ခဲတဲ့ကုံမြင်ကုံမြောမနေ့ကလက်ပြောင်ကြီးနဲ့နာယီဘက်မှာကိုကလက်ကောက်တွေပါကြီးလဲဝတ်တာဝါသနာမပါတော့ရေရနာယီဝတ်တာဝါသနာမပါတော့ပွဲဒီတိုင်းပဲလက်ပလာနဲ့ပဲပွဲတက်လိုက်တယ်လက်ဆိုလေးနှစ်ကွင်းပါရင်ရပြီကိုရှိတယ်မရှိလူတိုင်းသိတယ်ထုတ်ပြောကြမလို့အပြရာထုတ်ပြောကြမလို့တကယ်တော့ဝတ်စရာမရှိရနော်ကြပြီလားရုပ်ခန့်လေးနဲ့ပဲမကြသေးဘူးဟိုဒါရွက်တာမပြေသေးဘူးခဏစားပြီးတောင်းနေပဲရှိအင်းရှင်မားတွေတဆန်တားထိုက်တော်မျိုးသမီးတွေမဆန်ဆန်ဝင်းကျေးဇူးများကြီးတင်ပါတယ်ရှင်နော်တကယ်တော့ဟိုပွက်တက်တဲ့အခါမှာရတနာတွေစင်စရာမလိုပါဘူးရုပ်ခန့်လေးရှိတာပဲရုပ်ခံလေးနဲ့ပဲထိန်းတာနော်ရေနာလေးထူးစရာမလိုဘူးရာလည်းမရှိတော့ရအောင်မလိုက်ဒီကောင်ဖေဖေရတယ်ဝင်လိုက်ထွက်လိုက်နဲ့မပြောနေပြီတဲ့ကျက်ချက်ရုပ်ခံမရှိရင်နေပါလေဟဲ့ဟိုကမဆက်သေးဘူးလားခုကြီး
เลยก่อนนะกว่าป่ะโอ้ซื้ออะไรบ้างข่าวว่ารู้เลยก่อนนะกว่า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 เลยก่อนนะก
我睡嘛，把买不起 AI 都来变他来走票，还搞那多少钱？三千多那多少钱？没有到那里了，澳门交警。来过那块的，没有来过那块的。我这边忙来着，这边刚回忙一下，地也是啊，人家没见路边的。大哥，你嘛，我搞关你。晓得。来过那块的吧？来过那块的，今天工作，今天工作。搞你多少岁了？今天一百撇多少了？啊，你咋不忙呀？都来过你这里干不忙去了？那忙去了嘛？喏。好的。好吧。那咱俩都往东边来耍一耍。够了。够那么够，你去。去的。Cherry， 吃的。明天也带回家的。过那段都回哪里？嘛，那边嘛，回看哪去？嘛，进来。来嘛，来嘛。嗯，来嘛，来。妹妹来不？你妈家你阿妹的，你爸也干搞你的。妹妹。没有拍那么了嘛，就七七，拍没拍的木，拍没拍的木，拍的呀，你也得拍了。起码你拍的要拍的嘛，那么的。哎，好啊，没事。哎，你拍的也漂亮，漂亮，有力呀。嗯，就帮他。我连没见雷米拉的拍。你买嘛包啊，然后包，包里面没你买没。哦哦哦，那。那也得来转了啊！啊，你妈大妈的，哎哎，回去，哎，大老爷妹妹，大哥呀，嗯，那这样会不会啊？嗯，这样出来嘛，哎，哈哈哈哈哈哈！啊，大老爷，我没有那把吗？大老爷，嗯，哈哈。啊！不要来给你啊！够背的呀！西湖哦，啊，把你屁股捏！真的对吧？嗯，能看你？能不能？你的不话家的米啊，来等一下。知道吗？那悠悠。秀，妈的，亏你也下出来了，家里。讲，妈家那个贵的，妈家那个讲。好吧，给，要。来早了，哥们没的。哥们你不要玩游。哦。谁家买的米大叔的？学生。学生。哦，学生的。A 型的，A 型。老恩呀，没一下就是了。啊，这些多钱啊？来个菠萝啊？这些多少来钱呀？好啊，搞那么搞都老漂亮了。过年用一对鞋呢，丢上比人路大的娃娃家的，人都他们追你了，多家都没漂亮。鞋子也漂亮。啊，你妈漂亮，就退了，怕丢。不丢嘞，漂亮一对呀。还没考背包，年度年度嘞耶！新来打嘞，新鲜的也没打出来，然后给吧。来新鲜，你的不啦？这地的妈的，那天人家都先话不行不嘛喏，来没人来嘛喏。今天今天中午前面多少皮不收路线？前天嘞多少钱呢？我嘛哈里瓜也贵呢，没得下边呢。哦，我话你看我吧你。看我的说嘞，别得眼了呗。嗯，别。别提了，你啊，你这边怎么样？天哪，啊，工人别得了，哎呀，哎呀，就不能话了，多。别弄，我吃毛米，我比较。
จาวันนี้ก็เลยป่วยนี่พี่ชิมาอาบัวเลยที่ดินเนี่ยอาบัวไม่เอาเป็นมะม่วงใส่กันไม่มีจ้าเป็นมะม่วงเลยเป็นพ่อไรหนูล่ะเลยจะพ่อกูไปเอาเลยจ้ะจะพ่อกูเช่าทำเอาเด็กอะไรมาสเปนชิบาบูอะไรอะไรอยู่เลยว่าเป็นพ่อตรงไหนเลยจานีเลยใส่กันมาจานีโลจีน่าจานีเฟย์วายยูจีเลยจานีตำรวจเห็นได้ยากแก่มาใช่ไหมใช่ละใช่อะใช่มันนั่นแหละตัวพี่โลจีโลจีเอากันเลยพี่โอ้ลิยามยาลิจุดจุดยามยาลิยี่สิบเนี่ยว่าเลือดโลจีน่าบาร์เลยโรมาจานีอะไรตัวลิโรมาจานีแต่จานีจานีอ๋อจานีเนี่ยดูกูอาจารย์มาชี้อาจารย์ยาเอาเลยอะไรเลยมาบอกนะว่าแกนี่มาบอกจานีจานีเนี่ยจานีดูดูเวลิกูลงซาลุยาจานีจะพูดจานีกูยังไม่ยังกว่าว่าจาบิวเดบุญนี่จาบิวเดบุญนี่เดบุญเดเน่บันแนดิเน่เข้าบ่าวเข้าเด้จาบิวเดบุญผิวเดบุญจาบิวจาอย่าว่าจาบยาไม่บ่าวจาบิวเดบุญบ่าวเดบุญเนาะจาบิวเดบุญเข้าจริงจริงว่าเนี่ยว่าได้ป่ะมาดีนี่ daddy นี่ล่ะ daddy นี่หมายว่าไม่รู้อีกว่ามา D E S D I D daddy N Y D E D เบี้ยอะไรมาเนี่ยพวกนี้อะไรงาจ่ายเลยเนี่ยบ้าต้องใจใหญ่มากอยู่อีกว่าอาม่าช่วยโมเมนต์ M D Y ลาบ้าอุ้งเนี่ยโอกาสเมนเตอร์เมนติกอ๋อเมนเลยลาเมลาเมชีนี่ฮะแต่เนี่ยกูได้อะไรไปชีเด็ดเนี่ยไม่มาไม่มีฮันจีจีกูได้อะไรวะลงกูไปชีเด็ดเนี่ยง่ายเลยฮะมีแต่หน้าบ้านด้วยตุ๊กตาชีด้านล่างไม่ชีด้านล่างสุดละมีชีด้านจังหวะที่อะไรวะกูยังสิ่งใกล้เลยจ้ะว่าเชื่อจุดนี้ดิใกล้เลยจ้ะอะไรโหไปวันนี้ดูหลวงพ่อจีไก่ก็ยินดีก็ยินดีวันนี้เราไก่กว่าดีเลยรู้มาดิแค่ไหนมาอ้าวว่าเลยเป็นมาเนี่ยไม่เนี่ยมาเลยกูเนี่ยตัวรู้อ๋อเหรออืมเท่เลยชุดยายยังเก่าเลยเบี้ยรอดหรือเปล่าปลาชายเนี่ยพ่อไม่ต้องเนาะข้าวไม่ยินดีกว่ามันเท่เลยอะฮ่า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 เออเดจานีตะวินผิวตะวินเตเนปะนันติเอဟုတ်ล่ะဟုတ်တယ်จานีตะวินผิวตะวินเตเนปะนันติเนจ้องสาริอ้อแพยเนมีโกปยเซ่งไก่ตัวเรฮะโทนะเดวล่ะဟုတ်ပါဘူးဩပါလေပါလေเนี่ยทีเดียวตัวนี้สักนิดนึงโอเคจานีตะวินผิวตะวินเต้เนี่ยบันดาลนี่เนาะเดี๋ยวป่ะเฮ้ซองเดลี่ชิรันชิหมูกูออกมานี่จานีตะวินตะวินเต้เนี่ยบันดาลเต้นี่เหยือดีเอาไว้พี่จ๋าพี่จ๋าเหยือดีเหยือดีเหยือดีเนี่ยตันชิเอลงพี่รออกงพลันผิวดิพลันผิวดิยอเป็นเดี๋ยวเป็นเนี่ยไก่ตาเลยเด้เย่เบเนียไก่ดาเลยสรเอาน้าวสิน้าวสิชิมเยสิดิบานี่ดิใส่ใจล้านหน้าเลยอภิวนี่กောက်เด้นี่ใส่ใจล้านหน้าเลยเนาะบูเล่เนี่ยบูอยู่กันตะไยน้ามาบูน่ะตะบูโหตะตาบูเล่เนี่ยโหไอ้เนี่ยแหละไม่เลิกไปหรอบูเล่เนี่ยไปเตเตชาเลิกไปหรอดิเนี่ยถ้าเราอญาดิชวยညာတွေလည်းတေချာတက်စီရေလို့လုတ်လုတ်ဒီမှာနာမျိုးဘူးနဲ့တပူကိုတတောက်ကယန်းငရုတ်ဒီကြောက်ကလေးတွေပါထားထားထားအဲမယုံကယန်းငရုတ်ဒီကြောက်နောက်ကိုပြီးပါတော့ဒီကွာဟိုကရောက်လာတဲ့ဟာအယန်းဟိုဟာလေးအဖြူလေးအမဲတွေအယန်းများတယ်ညာတွေရောအစီရောများလို့ကျွန်တော်တို့လုံးဝအတန့်ပြန်လုတ်လိုက်တာအစီလည်းတစည်းမှမပါသေးရတော့ဘူးညာလည်းမပါတော့ဘူးเนาะအဖြူလေးအမဲတွေလည်းအကုန်လုံးပောက်ကောက်လိုက်ပြီ။နော်၊သူကတော့ရက်တွန်နေအောင်ရဲပလောက်မခတ်ဘူး။ကယန်းငယ်ကြီးယောက်ကပစ္စည်းကွေးလေးတွေဆက်တာတော့သေအောင်ဆက်တယ်။ဒီမှာပစ္စည်းကွေးလေးတွေဆက်စားတော့အဲ့ဒါပါချောင်းတော့ပြောရဖြစ်တယ်ဗျာဒီကောင်လေးလေ။ဒီကောင်လေးချိန်ရဆက်။အရင်ဆက်။ဦးဦးနေမျိုးအောင်နေကောင်းလားတဲ့။ညီမတို့ငငယ်ကအရင်စတဲ့မင်းသားတဲ့။မိုးကြီးကညီမတို့ငငယ်ကရေကူးမောက်6ရှိတယ်။မမေပြေမေဖုံးတဲ့အပူမောင်ကအပူမောင်က12500မှာအရှိန်မောင်က8800ခွဲကြံလဲ8800အလော်မောင်က1000
စိတ်သားတွေနော်ရေပူရှောက်မဟုတ်ရှိလားတဲ့ရှိရလေရေပူရှောက်မဟုတ်ရှိရေတရိုင်နဲ့ကဥဇော်တဲ့ character ရမ်းကြိုက်တယ်လို့တဲ့ဟုတ်ကမင်းခန့်အဲ့ဒါဆိုရေတရိုင်ပြနေပြီဗောပြနေပြီဒီမသိဘူးလေအိုင်ဘက်တော့ရတယ်အိုင်ဘက်အားမရှိလို့ပြန်တာဟုတ်လားဟောဘယ်ဒီမှာရိုက်ချအော်ဖေဖေကပွင့်တာဒီလေပေါ့ပါဒီနေရာကဟိဘလီရပြန်နော်ဟိဘလီရပြန်နေရာလိုက်တာနော်အခုနေရာပွဲတောင်ကိုတက်လိုက်ရအောင်ဟိဘလီပွဲလောက်တာဒီရေတရားနေမှာဘယ်လိုလေးလဲမသိဒီတရားနေမှာဝက်ရှော့ပန်းရှင်ပြီးတော့မိမတွေလိုက်စားမိမတွေလိုက်စားပြီးတော့ရက်တွေတော့ပြီးလည်းပြီးတော့လူွားရောရွာပြင်းတက်နေရနောက်ဆုံးရွာထဲမှာနေနေခါရဝတ္ထုလင်းကာဝတ္ထုဝတ်ဆောင်အောင်ရှိတယ်ဆိုတော့ခင်နည်းနည်းမိတာပေါ့ဗျာ။လက်ရှိခင်ပဲလေ။ဒီရဲစီရီလေးမျောနေပြီတဲ့ကဲ။ဒါစီရီမြိုက်သွား။ကျစ်ပါရဲ့။မင်းကတတိယတတိယသွားရည်ကြပါမာအပီဘီ။တချင်း။ဟုတ်တချင်းသွားရည်လား။ဟုတ်ပြီဘူးတချင်း။အဲ့ဟိုအိမ်မက်ဆိုအောင်မယင်ကဒူရရရွားတဲ့ကောင်လေးပဲ။တငယ်ချင်းတငယ်ချင်းအန်ဒီไอ้หนาวนี่ลาแล้วดีนะครับไอ้อันนี้วีอ่ะงาอุลาไม่ดีไล่ด่าอเมเรนช่อเนี่ยอ๋ออเมเรนอัตแกยอ่ะแล้วมียุกแกเอ๊ะตัดแกอ่ะฮะโคเลยเปียวอ่ะอเมเรนช่อเอ๊ะอเมเรนช่อซองาอ๋ออเมหล่านี่ลูกอ่ะบ่อเมเรนช่ออเมเรนช่อซอซิงแย่ในคันเนี่ยบาลูลาบ่งาตลอดซินซาอยู่ลินดาเนี่ยโหพักกันแกก็ไม่ใช่ฮะฮัลโหลအမ်ပါမင်းဦးနဲ့တွေ့ထားတဲ့ပုံတင်ထားတာပြဲလာဆုံးတည်လာတယ်ခဲကိုချစ်သူရဘာလို့ပြောလဲကိုချစ်သူရကိုမေးပါဘလောက်လာတဲ့လူတွေရှိရှိကိုကိုလာတယ်ပဲပြောတာနော်ချောက်လို့ပြောရတယ်လေဦးကန်းကော်လေးဆိုပြပါဦးမယ်ရလုံးမကောင်းလားတဲ့ရလုံးမကောင်းလို့တင်တယ်လေဦးကန်းကော်ဆိုပြပါဦးနာတော့ပြဲရကျွန်တော်နဲ့တွေ့ရတာချောတယ်ဆိုတာမျက်စိလေးပါသွားစမ်းတတ်အောင်နော်incubation တို့ဘာလို့မှာသွားပြီးတော့မမလိုက်ကြည့်ရတာပညာရတယ်တဲ့ဟုတ်ကဲ့ဟမ်ပေါ်ညာတော့ချက်တာလက်ဖက်တွေပါတော့ပြန်လို့ရတယ်ဟုတ်လဲခွေးမုံရေးတဲ့ခွေးမာလေးပါဖြစ်တယ်အာခွေးလေးကြောင့်မေးတာဩခွေးလေးဩအပြီးပေါ့ငါမျက်တော့ပါဘူးအဲ့ခွေးမုံရေးခွေးမာလေးတော်လာတော့ခွေးအကြောင်းပြောတာခွေးလေးကအဲ့ဒီကွာဗလဲတီဦးလေဟိုသွားတာသွားလဲသွားအဲ့မှာလမ်းမှာတွေ့ရတာတွေ့တော့အဲ့ခွေးလေးကဟိုပါဗလဲသူများကားနဲ့ကြိတ်ထားတာအောက်ပိုင်းသေးမဟုတ်သူများကားနဲ့ကြိတ်ထားတာဟိုပထမတော့အဲ့ဒါဟိုတွေ့လဲတွေ့ရတာသူ့ရှစ်လာသူကခွေးလေးအဲ့ခွေးလေးကလည်းလာပြစ်ထားတာအဲ့ဆိုင်မှာပြစ်ထားတဲ့ဆိုင်ကကြတော့လက်ဖေးဟိုပါဟိုလမ်းမေးမှာလေးရောင်းတဲ့ကော်ဖီဆိုင်ဆိုတော့ကြတော့ကျွေးစရာတွေပါလေးရှိဘူးဒါပေမဲ့ဝန်ထမ်းလေးတွေကတော့ကျွေးတယ်အဲ့လိုမျိုးအဲ့လိုအားနဲ့ရှစ်လို့ဆိုမဟုတ်ကြွေးရွာနောက်ရက်လည်းကြလည်းကြရှစ်လို့ဆိုသွားထိုက်ကြည့်ရကြည်လဲကြည့်တော့ခွေးလေးကခေါ်တာမလာအောင်မလာလည်းမလာဟဲ့ဘာဖြစ်တာလဲမသိဘူးရှည်တယ်ဘောဆိုလဲဆိုပြီးလဲကြအောက်ပိုင်းတည်ဒီလိုကြီးပြောပထမအကောင်ပေါ့အကောင်ကြီးပထမနေ့အကောင်အဗီဒီယိုဖိုင်မင်းမကြည့်ရသေးဘူးလားမကြည့်ရဘူးပထမနေ့သူတို့သွားတဲ့အချိန်မှာအခါလေးခုံပောက် YouTube ပြီးတော့ဟုတ်တယ်အဲ့ခွေးလေးအခုချန်တယ်မှာလို့ချန်တယ်ရောက်ပြီလေအဲ့ဒါကိုမပြောဘူးလေပြောလို့ရှိရင်မိမလည်းအဲ့နောက်ဝေးလူကမတဲကိုမသွားတော့မသိဘူးလေအရန်ဟောဖြစ်တာလေဟုတ်ပြီအရန်လိမ့်မလာအောက်ပိုင်းတည်နေမှာชูดิไอ้นาดิตั้วนี่แหละเดี๋ยวไดดิอเปียนขั่วปิมาตั้วล่ะဟုတ်တယ်เล็งมาဟုတ်ๆๆเปียဟုတ်တယ်ตนาเสียดิอ่ะหัวตัดไปไล่ดิเตไปหึล่ะนาวบิ้งตัดไปเลยยาดิだแม้ชอบโตยันน้อเนเน่ชอบเลยเนาะหึล่ะชอบล่ะเออก้าวไว้เนาะปาเลโต2เบ4เบตะลงตั้วแล้วตะคาเลยจ่ายเดี๋ยวไดตั้วเปียหึอะลูกดิอมีเลียอะแท้ဆိုလို့ရှင်ชอบตั้วที่นี้มาแล้วจูโอ้มาแล้วปฏิบาริซี้ซี้ပြီးปฏิบาริซี้ပြီးเปียชอบๆอ่ะมามีอ่ะပြောเลยดิမပြီးလဲအဲ့လိုပဲလမ်းမာတယ်လို့ခွေးကြီးကတိုက်ထားတယ်အောက်ပိုင်းရှိနေတာရန်ကုန်ကသူကသဲလာပြီးတော့ဝေဇန်နေရာဆေးကမ်းပါတယ်အဲ့လိုဆေးစီးပြီးတော့ဝေဇန်နေရာခွေးဆေးကမ်းပါအဲ့ဟိုဟာလုတ်ပြီးစီးပြီးတော့လုတ်ပြီးထားတယ်လုံးဝပြန်ကောင်းသွားတယ်ခွေးရည်ကဒီသဲလာဖို့ကြတော့မလွယ်ဘူးရန်ကုန်သဲလာဖို့ကြတော့မလွယ်ဘူးလေဟိုမှာရှိနေဆေးစီးမီလို့တောင်းပါပြီးမြေမြို့သွားမှာစီးပြီးတယ်အဆေးကမ်းတော့ပြန်ခိုင်းဖုံးဖုံးကလည်းဆက်လို့မရဘူးအာဖုန်းလိုက်ရောက်ကြရရဲ့တဲ့အဆင်ပြေတယ်တဲ့ဘာမှမဖြစ်ဘူးတဲ့ကောင်းတယ်တဲ့အမကစိတ်မြင်တယ်ဘယ်လိုရှိလဲဆိုတာဘူးကြတာကျူဖုန်းကားတွေကကိုမင်းထိုက်ရမ်းမယူတဲ့ဟောဟုတ်ပါဘီခိုင်ဘူးလုံးဝမရစီးရီးတွေလာခေါ်အပုံခေါ်တာလုံးဝမရပြောလို့မရဘူးအခုလဲဟိုရွှေကျင်ကားကြီးကိုဖေဖေနဲ့ဖေဖေက
เนี่ยตาผ่านเนี่ยเราแท้ไปย้ายกูเปล่าเนี่ยไม่เปล่าเลยเปล่าเลยเปล่าอย่าไปอย่าอะไรไม่อ่ะมาดูเพียงเลยเทพเงยบัวเลยว่ามาตู้บาเลยดูเลยมุสิมุยไลตู้บาเลยตัวปูพี่แล้วยายจี้ก็เลยปูชีเนี่ยดิเนี่ยงาปูเลยโหปูเลยอยากจะนิดายายจี้อ่ะชีอยู่มุลิมิมิอ่ะเงยบัวสุดแล้วจ้ะรออภิปอลาไปรู้สุดแล้วเนี่ยตัวไม่ปอหรอกดิเอ้ยชิมยะเสียมาไม่รู้อ่ะแต่ยังไม่ดูเลยดูว่าจะไม่มีแน่ดูอ่ะดิทีวีเนี่ยไม่ดูยีเตยังจี้ไม่มีเลยแล้วเนาะมันน่ะป่ะมาจ้ะมาดูตัวบาเลยตัวเวลาจี้ล่ะล่ะไม่ดูชีเตยังอ่ะพะบีล่ะถุยลาจี้ล่ะจะจ๋าบ่โอ้ยิงโตทําไมพ่นไปแล้วบ่าวเจ้ายาๆ3ใบหน่อยเดี๋ยวไม่ดูต่อไปป้าโอรอบนี้อ่ะเตะตุกเลยมลาไข่หมดเลยมินูมลาเนี่ยอดแย่ยาดีจี้ดาดีมาจ้าง้าจองมินูญณะเงยได้พี่ๆหนีแท้ๆโดยรอบนี้มาเนี่ยนอกซงพยามาตั้วตองอ๋อดีญะซะปะมาดิยีเตียนอ่ะพยามาตั้วตองเนี่ยตีว่ะพี่ๆบอกมาอกงซี้นี่ดีกว่าท่านนายเลยไม่ดีพี่มาฟงแล้วมาชาย้ายชาจี้ไล่ออกไปอ๋อแล้วงงๆตรงว่าတော့โหเนี่ยป่วยไม่ตัดတော့ไม่ตีไล่อ่ะကလေးငယ်ငယ်တဲ့အချိန်မှာမေဘွားကြီးဘွားလေးရောရောငင်းတော်လိုဘောဖြစ်လာတဲ့အချိန်ကတော့ကြောက်ကြွားကြွားတဲ့အောင်မိမလေးလိုက်စားပြီးတော့ကြည့်တော့နူသွားတာမိမလိုက်တာလို့နူလားဒီမိမလိုက်တာနူမောင်းတော့နော်နူပါတော့တင်ပါရောရှင်းတော့ယောက်ျားလေးဒီပါတော့ကျမတို့လို့ဒီပါတော့စကားပြောကောင်းအောင်လို့ပါပါကစ်လိုက်ကြမယ်လေဟာမူးလာကိုကြီးနေမြောင်တောက်မယ်ရားလေကြာလို့ရမူးလာမူးလာနေမြောင်စကြံကားတွေကြည့်ကောင်းတယ်လေအခုပါကားတွေရိုက်နေလေဟိုရေပြန်မနှက်ပြန်ပြမယ်ရေပြန်ပြမယ်ရေတိုင်းအဲ့ဒါကြည့်ရန်ကောင်းတယ်နော်ကလေးတွေအဲ့မှာတော့ဦးနေမြောင်ကတော့မင်းသားကြီးတော့မဟုတ်တော့ဘူးပေါ့ကွယ်တက်ကြီးွားပြီဆိုတဲ့ခါကျတော့ဟွာပေါ့အဖေခန်းရောက်သွားပြီပေါ့ငိမ့်တော်ရဲ့အဖေနေရာကနေပြီးထွေလာကြည့်ရတဲ့ဩဒီစားကြည့်လာတာโอเคโอเคညီတရားဦးစော်ခစ်ပြန်ဖြစ်လာတော့မှာပါတဲ့ဟာဦးနေရောတီတီရောတဲ့ဒါဟိုလေအမှုပညာအတွက်ဒါအခုကလုတ်တာလုတ်နေရတာငွေကြေးနဲ့ကြတော့လဲမကိုက်ပြန်ဘူးအဲ့လိုဆိုတဲ့ခါကျတော့နည်းနည်းပြင်းဦးလင်ချာခွေးလေးကိုအစည်းကမ်းထပ်ပြပြသေးလားရှင်တဲ့ဗန်လေးကတဲ့ Ryan Mandalay Clinic ကဆရာရန်ကောင်းပါတယ်သွားပြပေးကြည့်ပါတဲ့อ๋อโหดิตะคอกไอ้หลูตั้วลุซุโลชิยมีดูอ่ะมาตะแยกหลอกกูหนีไปแล้วไอ้หลูตั้วปะไล่บ่ไอ้นี่เนาะอ่ะไอ้นี่เนาะอ่ะโหอ่ะบะเลยปะไปวายกูแลหยอกวาคลีเนี่ยกูมาปะไปวายซอไม่รู้มู้แหละตัวซี้โทไปไล่ดิเนี่ยตอกซี้ย่อไปไล่แล้วก็ไม่ไปอยู่ด้วยอม่าเนี่ยออกก็တော့ตีว้ามาเลยสุบิแล้วหลูเดียวอ่ะเนี่ยเอนี่มาซุโลซุขอว้าไล่อ่ะชูชวยซินมู้มะม่าเยลุบงไก่มู้นี่จี้ไปแล้วไอ้มู้เกษาเนี่ยตลอดไหนเนี่ยอยู่อยู่บาเด้ชิโล2หยอกลุงเนี่ยตวยบาเลยไม่ติดပြမြောင်ရဲ့ရေဒီအိုင်ထဲကဇီအိုင်လေးကြည့်ပြီးငူနေရတယ်တဲ့အဲနှင်းဝီရအာနီယဥနေမြောင်ရေးတဲ့ရေဒီအိုင်ထဲကဇီအိုင်လေးကြည့်ပြီးငူနေရတယ်တဲ့ဟုတ်ကဲ့ပါရှင်ပုတ်ပါကောလဲမလာကြသေးဘူးလားအရန်အေးတယ်တဲ့လာမယ်ခင်းတစ်ခွက်လေးသွားလို့ရှိရင်ဒီတန်အောင်လေးတစ်ဘက်လောက်တော့အနည်းလေးနေမှာကွာအခုအလုပ်တွေကရှိလိုက်ပြန်လာလိုက်သုံးရက်လောက်နေလိုက်ပြန်လာလိုက်ဆိုတဲ့ခါကျတော့လို့စီရလဲလမ်းမှာထည့်လို့ရရင်လည်းရတယ်ထည့်လို့မရရင်လည်းမရဘူးဆိုတဲ့ခါကျတော့အဲ့လိုပေါ့တွိုင်းကောင်းလားတွိုင်းကောင်းလားအဲ့လိုဖြစ်ရဲ့20လောက်နေမျိုးရဲ့20လောက်နေပါအေးတယ်မတရားဘယ်လိုလဲခုမတရားကြီးအေးရကြတော့မခံစားနိုင်ဘူးအေးအောင်အေးတာမတရားအေးရခုကြီးရာတော့အသားတွေကအသားတွေပတ်လာလीအေးတော့အသားတွေပတ်တာဟာအသားတွေပတ်တာခုကြီးရာတော့ဖိုက်တယ်ဆိုရာနေရပဲရေမျိုးလာလीလားဟုတ်လीအေးတရက်ကိုတစ်ခါပဲချိုးရလीမဆောရဲမချိုးနိုင်ဘူးညာညာလည်းမချိုးနိုင်ဘူးนี่เกมใหม่เว้ยอะแท้ๆเตะยิงด้วยเตะอีเชียวชูว่ะอะแกอายีเซสอชุบตาอายีอูนี่อยู่รอดูโกยอ่ะอเมียมาโกรองจอกตัวอายีอ่ะมูล่ะมูล่ะอะแกอายีเซชุบตาสอชุบตาอายีโหลเด้อะแท้ๆมาอูนี่เมียวหนูตัวโกรองอเมียมาจอกตัวเด้อะสอไม่ชุบจ๋าเนาะบ้าด้วยมอเนี่ย MDY ย่างเหยมาด้วยมอปုံเนี่ยลุกท้าเด้จอกเวจีเล่ส่องไปจิโลเด้อ๋อโอเคค่ะเมตตาจิซุบาบาลีสุภีสงกาอาเป้นี่แหละเนาะเด้อุนิมยองอาเป้นี่บาเด้เด้โอเคบาရှင်จิตุตมาเด้ရှင်เนาะๆแต่ตะกาแท้ๆอ่ะอ๋อ
ဦးနေမြောင်းရဲ့ဇကားတွေရောမင်းသားကြီးနေမြောင်းကိုအရန်ကြအရန်သဘောကြတယ်ပရိသတ်တယောက်ပါဒီကတော့ပြီးပါတော့တသိဆိုလို့ဆိုရင်ဒီကလေးကက်လို့ပါလေးခင်လား KYING ကြီးပါတော့မေ့ကျင် KY KYING မေ့ကျင်မေ့ကျင်လားကျိုင်းလားဒီကလေးသာရပြီးရဟာဟာဝင်လူကြည့်နေတယ်တယောက်ရဲ့နာမည်ကမိုက်တယ်အကမဟာဂူဂူဂူလူကျော်တဲ့ဘာလာနာကိုအကမဟာကိုကိုလူကျော်တယ်ဟာနာမည်ပြန်ပေးလိုက်တယ်အဲအကမဟာပဏိဒဘာလာနာကိုဘာတွေသင်ချက်ပြီလဲမာတို့ကတော့တဲ့မမအပြဲစိန်ပရိသဘာနောတဲ့ယူရွှေစင်မို့အာဘွားကြီးတမရရဲ့ဦးနေမြောင်နဲ့အဘိနေရဲ့တဲ့ဝေလေးရစိုးမြက်ကဦးနေမြောင်အမြဲအဘိနေပါတယ်တဲ့ရှင်နေကြတဲ့ကျေကဘယ်နှပိုင်းလဲပြရတယ်အပိုင်း80ဟုတ်ပါဘူးအပိုင်း40 80 80ပေးမလို့ရမ်းချစ်တဲ့ပါအောင်မေကြိုင်းနဲ့ဟုတ်တယ်အောင်မေကြိုင်းဟုတ်ပါတယ်မေကြိုင်းမေကြိုင်းဟာပြားတဲ့အကမဟာကိုလူကျော်ကလည်းကြည့်နေတာအကမဟာပန္နိတာဘာနာနာဂူရုအခုဘွဲတစိမ့်ထပ်ပေးလိုက်တယ်မင်္ဂလာပါဦးနေမျိုးအောင်ရေးတီဂျီတီဂျီမဲအပိုင်းတက်ရပြီဘာကြီးလဲတီဂျီဆိုတာဘာကြီးတီဂျီမဲအပိုင်းတက်ရပြီတဲ့အေးဘာလဲဦးနေမျိုးအောင်ရေးတီရဲ့ဂျီရဲ့မဲနဲ့အပိုင်းတက်ရပြီဘာကြီးလဲမလို့အပေါ်တက်ပါလို့တီဂျီဆိုတာဘာကြီးတီဗီရအပိုင်းတကြီးရကြီးရပြောတာတီဗီမှာအပိုင်းတကြီးရတီရောအော်တယ်လီဂရမ်မှာပြောတာအော်တယ်လီဂရမ်မှာအပိုင်းတကြီးရဩော်တီဂျီဆိုတယ်လီဂရမ်တယ်လီဂရမ်ကိုပြောတာလေတယ်လီဂရမ်နေမသုံးတော့ကိုရီးယားမသိဘူးအဲ့ဒါတွေကဖွင့်တော်ထားတယ်အရင်တော့ဘယ်ရောက်ဝမ်းမဲတော့မသိတော့ဘူးတယ်လီဂရမ်နေသုံးတော့ပြောတကယ်ဟွာချမ်းပြရမယ်။ဟုတ်ပါဆရာကြီးကလည်း Telegram အဲ့ no Telegram သုံးပါဘူး Twitter ပဲသုံးတာဆရာကြီးက Twitter နဲ့ဟိုပဲ YouTube ပဲသုံးတာမလီကျတို့ဘောတွေရဲ့ဖေးလို့သုံးတယ်သူကဟုတ်ကျတို့ကဖေးဆိုမသုံးဒုက္ခပေးမယ်ဘုန်းတို့ကောက်ဆွဲနဲ့ဒုက္ခပေးပြီဆိုတော့တရားသီးသုံးတဲ့ဒုက္ခပေးမယ်ยีรัวตะเซมาอ้าเนี่ยดิอะเอาลูกกูช่อไปละกันมาลูกโยนอ๋อลูกๆมาประเสริฐยามบ่พี่ยีรัวนี่ลูกประเสริฐกว่า
လုံးလုံးမပစံရတာပေါ့ဆိုပစံခါလို့ဟုတ်ဟာတက်တူကလိုတယ်လေအမလေးကိုနေဖို့စားဖို့သုံးဖို့ရရင်တော့လေနေရေးအတွက်လေစားဝတ်နေရေးအတွက်တကယ်လုံးအလကားထွက်လာမှာမဟုတ်ဟုတ်လေမိမတို့ကတော့ရှားရတယ်မှန်တယ်လေမိမတို့တော့ရှားပဲရှားရတယ်လေအိမ်လိုဖို့အိမ်လိုခြင်းလို့မြေလိုခြင်းလို့ပူလောင်ရှားအောင်မကူမညားတယ်ဟာကားလိုခြင်းလို့ကိုရီးယားရှားမှာလေသူကဘာလို့ရှားမှာလဲရှားပြီးသားလေကျမတို့ဟာကြီးတို့မတော့လို့ကျမတို့ကပြန်သားသွားလို့ပြရဟာဟုတ်တယ်လေအစည်းအနေနဲ့ထားလိုက်ပူလေးစည်းလေးမြေတော့ဘာကဘာကအောင်မှာဟုတ်တယ်လေသူတို့ကဝယ်စရာမလိုတော့ဘူးလေမိမတို့ရှားထားတဲ့ဟာသူတို့ကမသေးခင်နေ့ရောက်ဘူးတဲ့နေရာမိမတို့ဝယ်ထားတဲ့ဟမ်ဘာပြုံးချပြုံးကြည့်ရအောင်ဒါ။ယော။အိုး။ဒါဆိုတော့ကြူးကြည့်ရဆိုပြီးတော့။တပီးအနာဒီမှာအခန်းထဲမှာလား။အခန်းထဲမှာသွားယူသွားပြီးတော့ကြောက်ပါ။ဒီကစားတာ။မဟုတ်။ဟိုကခုံပေါ်မှာ။ဘူးလေး။ကိုရီရှာထားတဲ့ဟာနော်။ဒီသားနှစ်ယောက်တည်းရှိတာလေ။ဒီနှစ်ယောက်တည်းအတွက်လေ။အဲ့တော့သူမင်းရှာထားတဲ့ဟာငါရေးသေးတိုင်းနဲ့ကလို့ပတ်ချုပ်လိုက်မယ်လို့လို့စဉ်းစားလေစဉ်းစားလေမိမျောရေးသေးတိုင်းနဲ့ကလို့ sorry ပတ်ချုပ်ပြီးတော့ဟာထောင်းလားထောင်းပါကျွန်တော်ကတော့ထောင်းပါနေတယ်ထောင်းထောင်းပါဟာပါဆုံးဆန်းမဖြစ်စိတ်ကောင်းစီးတဲ့ရခမာလေဟုတ်ကဲ့ပါနောက်မှနောက်မှာလည်းဖြတ်လျှောက်သပြီးလေးတော့ကဲခုနကမှနိုးလာမှညနာလေးရမှအဲ့လိုဖြစ်နေအရင်မောကတော့မဲမဲလေးဖတ်ကလည်းပါတော့အဲလီးနေရလဲတော့သွားကျိတ်နေပြီးရဟုတ်ကဲ့ဒီမှာတည့်ရသေးလေးနေစားပြမဲ့စားပြလေးရတော့ပေါ့နော်ဘိုးတော်နဲ့ပြီးလဲပြီးတော့ပေါ့ဖြစ်ဘိုးတော်ကတော့စားပြီးတည့်ရသေးစားအီးပန်းပါမယ်နေပြင်းလေသားစားလို့မူလာမူလာလေးရေမလိုမင်းမပြတ်သွားဘူးခုမှနိုးလာလေးဟုတ်ကဲ့ညီမလေးရေအမအတော်ကြီးကိုရရစတိပြနိုးညာစတိညာတရှင်းပွင့်ပြီးတော့စတိပါလာလားမပါလာလားမသိဘူးဟာတေးဟိုဒါခဏလေးခဏလေးလုံးခဏလေးတော့အိပ်ပြီးဟဲ့စတိပြသွားလားမသိဘူးမိတ်နေကြလားမသိဆိုနိုးသွားတာစတိဥစ္စာကြောင့်ပြီးနိုးသွားတာသမီးလေးရေချစ်ဖို့ကောင်းတယ်ဟုတ်ကဲ့ပါကျေးဇူးပါနော်အောက်မှာဟိုင်းနေဟုတ်ကဲ့ပါဟိုင်းမမ်မာယာအင်ဂျယ်လေးရေလာနေတော့လေဟုတ်ကဲ့ပါမောင်ကြီးရေကျေးဇူးပါဟောလေဟုတ်ကဲ့တဲလေးရေလာလေအောင်နော်အိမ်လာလေအောင်အခုတော့မမတရားကြီးတုတ်စားလာမယ်မပြားကြီးထည့်ပြီးပါလေထည့်ပါလေဇွန်ကြောက်ဖို့ကြောက်တယ်မလေးမလေးပြီးတိုင်းဆိုဒီမှာအဲ့ဟောညာနဲ့ဆက်တယ်ပြဲလေးရောတဲ့ပြဲပြဲလေးဒီမှာပြဲပြဲကြီးရောပြဲပြဲလေးရောဒီမှာစားကျင်နေတဲ့ဟုတ်ပြီလာခဲ့လာခဲ့အမားလုံးလောက်လာခဲ့မေလုံးမေလေးအကောင်လေးတွေ့တယ်ရလေအကောင်အိမ်လေခေါ်သီးလားပြီကိုလည်းချက်တတ်တာမဟုတ်တတူကလက်နှစ်ပတ်လုံးတငယ်ချင်းလေးဘယ်သူလုံးရုပ်တငယ်ချင်းတငယ်ချင်းကောင်းမဟုတ်ခေါ်လိုက်လေဒီမှာတဘူကြီးကိုမမငါတို့တားလို့ရဦးနှုတ်ဟောက်ဆွေးကြီးတို့ဒီမှာမိကကောင်မလေးလေးရောက်တယ်မိကကောင်မလေးတကူတကတွေ့ကြလို့ဆိုပြီးတော့အားပြပြီလားပြေးပြေးပြေးတယ်တော့တယ်ပြေးတယ်ဘာယူလေးတွေ့မှအများကြီးပဲဒီအနီးပါလားမရှိလားကြာနောက်နည်းနည်းကလည်းမဲလုံးမယ်နော်ဘုမခောက်ကတော့အိုးကြီးဒီမှာအကျော်တွေနဲ့အကျော်တွေရောပဲသွေးတွေရောရှေးတော့တွေရောခေါင်းတွေရောခြေတော့တွေရောနေရွက်တွေရောခေါင်းတွေရောဒီမှာအများကြီးပဲငါပုံချောက်ရပြီလားယင်းနဲ့မရသေးဘူးမရသေးဘူးတဲ့နော်ထားရမှာလေငါယူလက်ကုန်ဥပမာကရံငိုးကြောင့်မရသေးဘူးလပ်ပါစက်ကတောက်ကြီးနေပါတော့မကောင်းတော့ကျုံမလေးတဲ့တော့ရတာရှိပါတယ်ထင်တာဟုတ်တယ်ကြောက်ညာကြီးလုံညုံတော့မစားသင့်ဘူးအမေနင်းရောမချိုးပါဘူးကျုံမလေးနေရေဟုတ်ကျုံမလေးမချိုးတော့ဘူးမဟုတ်လေ
နည်းနည်းလေးပဲထည့်လို့မချိုးဘူးလို့ပြောတာဩဟိုမင်းကတချင်တော့ကဇွားနေပြီးတော့ငွေငါဆက်တာအချိန်လေးနည်းနည်းကိုလေစုံမကငါးလောက်တောင်ပဲပြရဘူးကိုတော့ဟာကြီးလေဟာအဲ့လိုမင်းရမရစားဟုတ်တယ်အဲ့လိုစဉ်းစားလေးဖြစ်မယ်မရစားမိသားပါမျိုးလုံးမျိုးပါဟဲ့ဟာစေးလုံပေးထောက်ကောင်းလို့လားဆိုပြီးတော့လေအဲ့ညပြောလားအဲ့လောက်ဒီမလောက်ပါဘူးလို့အဲ့ဒါအယိုးလေးပါဆွေးတက်တယ်လို့ဆိုပြီးတော့ဒီလေကတော့စားရလူရတာစားရတယ်ကိုလည်းစားကြော်တမျိုးကြီးပဲအရှုပ်မုတ်တွေရမ်းများပြီးစားလို့မရဘူးငွေငါလေးဟိုစားရတော့မေလို့လည်းစားပါရဲ့လုံးလုံးကြီးအစမှမစားရတော့မဟုတ်ဘူးငနေနေပေါ့ဝိပါနေခြင်းကိုမစိုးလို့ပါဆိုလဲတောင်ပတ်ဆောင်နေကြပြီးတရားလာကြီးလာတော့နာခံပြီးတတူအတန်ပိုင်းလေငါတတူကခါကြီးအသေးနာရီလာတဲ့ဟိုတတူတူကကြောင်ပြောနေဩမိဘလေးကလေပြင်မထားဘူးမိဘလေးကလေနှစ်ရက်ကို5000တသိန်းလွှဲတယ်ဟုတ်ဟာတော့ရမှာမဟုတ်လေမိဘလေးရတယ်ချင်းခိုင်းပါဆိုလို့ချင်းအောင်ပတ်ပတ်လဲဖက်အောင်ဆောင်နေနဲ့ကာပြီးတော့တိတ်တာတဲ့အနာမှာဆိုလို့ချင်းခိုင်းတော့နာမှာဆိုလို့ဩအဲ့ဒါတော့မသိပါဘူးမိဘလေးနာခံပြီးတတူတို့ရတယ်ဩဟာဟာဟာရင်ရလို့ကိုစဉ်းစားဟိုကျန်တာတိရလို့အမေတို့လည်းလို့ဆိုပြရလာပြီကွာညတော့လည်းဟိုပါလေညတော့လည်းဟိုပါလေနှစ်ခါကြည့်ပြီအဲ့ပတ်စံနဲ့အပေါက်ကဟုတ်လားတချင်းဟာအဲ့လိုရှိန်းနေတဲ့အခါကြားလို့ဆိုလို့ဆိုလို့ရှိရင်တချင်းဒီပါရှိန်းနေတဲ့အခါရှိတယ်ွာရှိတဲ့အခါကြားလို့ခေါ်တဲ့ချိန်ကမသွားနိုင်ဘူးအဲ့လိုမျိုးပေါ့ဆင်းရဦးလားဆင်းရဦးအဲ့လိုမျိုးမသွားနိုင်ဘူးလာမယ်ဆိုပြီးပြောတဲ့ဟာကိုအဲ့ဒါကိုပတ်စံနဲ့အဲ့လိုကောက်ပါလားကောက်ပါလို့အစိတ်မကောင်းဖြစ်သွားတာစိတ်မကောင်းဖြစ်ပြီးကွာကိုပဲအငူငူငူညာပေါ့တီးနေခွင်းနေငူလဲငူလဲကွာအထပ်ပြီးတော့ပတ်စံငါးလုံးနဲ့နေရတဲ့ကောက်ကိုငါးလုံးနဲ့အုပ်လိုက်ရလားနေရငါးလုံးနဲ့နေရတဲ့နဲ့မပေါက်နဲ့ဟဲ့လို့ငါ့ကိုအုပ်လိုက်ပေါက်လို့ပြောလိုက်လေဘာမှအဲ့ဦးတကောက်ကလည်းအဲ့လိုပဲဟိုမဟုတ်ခေါ်တော့ကြတော့ကိုကလည်းအဲ့လိုဟိုပါပေါ့တချင်းအဲ့လိုတီးနေနေမှာအဲ့လိုဟိုကတချင်းအကြကြင်ကြတော့ဟာကိုကသွားလိုက်လို့သွားလိုက်တော့အဲ့လိုပတ်စံတတောင်းနေအဲ့လိုပြီးမကြူလို့ပြန်လှုပ်လိုက်တာလှုပ်တော့ကိုသွားလို့ရှိရင်ကိုကကြည့်နေတာလေကြည့်တော့အဲ့တော့လည်းရှက်သွားအဲ့တော့လည်းတကောက်အဲ့နဲ့အဲ့လိုမသွားတော့ဘူးဆိုပြီးတော့နေရနေလဲနေတော့ဘေးကကောင်းလို့အတင်းနေခေါ်နေကြဟာမားလည်းသွားလိုက်ပါအောင်ဆိုထက်သွားသွားတော့ဟိုလည်းရောက်လေရောက်အဲ့ကောင်းလေးကဖက်လို့ကိုကဖက်မလို့တခွဲလုံးကအဲ့လိုပြက်သွားဟုတ်ကဲ့လာပြီးတော့ကြည့်ရတယ်လေဟုတ်တယ်အဲ့တော့အတက်တက်လောက်တာဟုတ်တယ်ခေါ်လို့ဆိုချင်းလာမလားမလားမလားအဲ့လိုပြည့်နေအတက်တက်လောက်တာအဲ့လိုပြည့်စိတ်တော့မကောင်းပါဘူးအဲ့လိုပြည့်အဲ့ရဂျိုးနေလို့ပါအဲ့ဒါတွေလာလိုက်ခံစားနေတော့ခံတော့မခံလာပါဘူးပြောပြနောက်ကြာရင်အထုပ်ကြီးတို့ကြောင့်တို့ကြောင့်အပေးလာစက်မယ်တို့ကြတော့တက်တက်မယ်လုတ်တာလူရမျိုးမျိုးရှိရတယ်တပြည့်တော့နေပေါင်းဆုံးနေရာဆုံးမှာအဲ့လိုအချင်းသွားဆုံနေကြဒီရင်တော့အခုတရင်ဆုံးနေရဲပါပါပါနေလို့ဆိုတော့ထိုးကြတယ်နုပညာရှင်မင်းသားမင်းသမီးရဲ့လို့နုပညာရှင်ကိုတကယ်ချစ်တာပါအမေနုပညာရှင်ကတော့ချစ်မှာမန်နဲ့ပေါ့နော်ဆုံနေတဲ့အချိန်တီးနေတဲ့အချိန်ဆိုရင်ဘုရားဟာရှင်းရနေပြီးတော့ဟိုပါဆုချတဲ့အချိန်ဆိုလို့ရှင်မဆူချရမလို့ပတ်စံဆူချရတိုင်းသွားယူလို့မရဘူးကွာဆိုတူတူတန်းတန်းစုံနေတဲ့အချိန်ရှိတယ်ဟောတီးနေတဲ့အချိန်ရှိတယ်ပေါ့နော်အဲအဲ့လိုအချိန်ဆိုရင်တချို့ကြောင့်လည်းနားတယ်ဟောသူအနားကိုလာလို့မရသေးလို့ဒီကပတ်စံကမ်းပေးနေပေါ့နော်အောက်ကနေဆူချဖို့တော့ပတ်စံကမ်းပေးနေခဏရောခဏတို့ကြောင့်လည်းနားတယ်ဟောသူစုံနေတန်းတန်းတီးနေတန်းတန်းပေါ့တချို့ကြောင့်လည်းငါတို့သူ့အဖက်မလုံရပါမလားပေါ့နော်ငါတို့ကဆူချတယ်သူ့အလားအားပေးရပေါ့ตัวငါတို့အဖက်မလုပ်ရပါမလားဆိုပြီးတော့စိတ်ဆိုးတာမျိုးလည်းရှိတယ်တချို့ကြတော့တသက်ကိုရင့်ပြီးတော့တသက်ကိုလာပြီးတော့ဟိုလောက်တာပေါ့เนาะပတ်စံကိုပေးမလို့လောက်လိုက်ပြန်ယူသွားလိုက်ယူလာလိုက်စုထားလို့လောက်လိုက်ပြန်ယူသွားလိုက်လက်ထဲကိုပေးလိုက်ဆွဲပြီးလို့ထုတ်သွားလိုက်အဲ့လိုလူစွာတော့ဟိုအတန်းစားအမျိုးဆုံးရှိတာပေါ့เนาะဘယ်လိုပဲအဲ့ဒါကြောင့်မို့လဲဟိုမောင်လေးစွမ်းခဏခဏပြဿနာဖြစ်တယ်ဆိုတာအဲ့လိုမျိုးပေါ့เนาะတချို့ကြလည်းတကယ်ချစ်တာတကယ်ကိုဟိုအပေးလားတို့ကြလည်းအပေးတယ်တကယ်လည်းချစ်တယ်အဲ့လိုဟိုဒီဘက်ကအနုပညာရှင်ရဲ့အခက်ခဲတခုကိုတို့ကမသိလိုက်တဲ့အခါမှာဟိုဖင်ကောင်းကျယ်တယ်ပေါ့ဝင်မြင့်တယ်ပေါ့ဟာအဲ့လိုအဲ့လိုထင်သွားတာရှိရယ်၃မျိုး၃စားရှိတာကျွန်တော်တော့ပွဲပေါင်းအများကြီးကိုသွားနေကြမဟုတ်လို့သိရခုနကကျွန်တော်ပြောရဲ၃မျိုး၃စားအနုပညာရှင်ကိုအပေးတဲ့၃မျိုး၃စားကဒီလက်တွေ့
တချင်းဆိုတဲ့လက်တွေတီးတဲ့နေရာပေါ့နော်ရုပ်ရှင်သမားကြီးနဲ့တော့မဆိုင်ဘူးရုပ်ရှင်ကကြတော့ကိုယ့်ကိုစိတ်ရိုက်ရိုက်ရိုက်ပြီးမှပြရလားဆိုတဲ့ခါကြတော့အဲ့ပြဿနာမရှိဘူးအဲ့တချင်းဆိုတဲ့သူနဲ့အဲ့လိုခုတို့လိုတီးတဲ့လူမျိုးကကြတော့ပရိသတ်နဲ့ထိုက်တိုက်ကြည့်တွေ့ရတာအဲ့ဒီအချိန်မှာအဲ့ပရိသတ်က၃မျိုး၃စားရှိရနမမာလီနမတ်တိပရိသတ်ကတကယ်ကိုချစ်တာတကယ်ကိုအားပေးရနော်အဲဟိုတို့စုထားချတဲ့အချိန်မှာလူပညာသမားကလက်မအားလို့လာမယူရင်တချင်းဆိုရင်တန်လန်းနဲ့မလို့လာမယူရင်နားလေစောင့်ပြီးတော့စုချတယ်ဒုတိယပရိသတ်မျိုးစားကြတော့တကယ်လဲအားပေးတယ်တကယ်လဲလာစုချတယ်အဲ့စုချတဲ့အချိန်မှာအဲလူပညာသမားကခုနလိုရှုပ်နေတဲ့အချိန်ဟိုတီးနေတဲ့အချိန်ဒါမှမဟုတ်စိုးနေတဲ့အချိန်ချက်ချင်းလာယူလို့မရတဲ့အချိန်မှာစိတ်ဆိုးတယ်စိတ်ဆိုးတယ်ခင်ခေါင်းကျယ်တယ်တောက်ကြီးကျယ်တယ်မလေအာစုချတာကိုလာမယူဘူးအဲလိုစိတ်ဆိုးသွားတဲ့ပရိသတ်လည်းရှိရဲ့ခုနပြောတဲ့နောက်ဆုံးပရိသတ်ကကြတော့တတ်တက်ကိုလှုပ်တဲ့ပရိသတ်တတ်တက်ကိုလှုပ်တဲ့ပရိသတ်နော်ဟိုတတ်တက်မဲ့ကိုဒုက္ခပေးဖို့အတွက်တွင်တတ်တက်လှုပ်တဲ့ပရိသတ်အဲအဲ့အဲ့မျိုးသုံးမျိုးသုံးစားရှိရဲ့အဲအဲ့အဲ့ကိုကနည်းနဲ့ရတာပေါ့နော်နဲ့ရတာပေါ့မမေးအတွေ့အကြုံတစ်ခုပြောပြမယ်မမေးတို့မြကြီးနားမှာဖဖေးရဲ့ခင်လေးနွယ်ရဲ့နောက်အဲ့ခင်လေးနွယ်ရဲ့ညီမလေးအက်စတာရဲ့ဆိုတာ၃ရက်ဖာကမ်းမှာတချင်းသွားဆိုတော့တချင်းသွားဆိုတော့အဲ့ဇက်ကဟိုကကီးဘုတ်ဖဖေးကကြတော့ဝိုင်းနေဆိုတာဇက်ကဝိုင်းနေဆိုတော့ဝိုင်းကအဲ့တုန်းကဝိုင်းကကြတော့ပွဲသိမ်းမဲ့ရာသီဖြစ်နေခါကြတော့ဝိုင်းအစ်စ်မရတော့သူကဝိုင်းပြေဖို့အတွက်ကိုဟိုကတယောက်တရားတယောက်နဲ့ဆွဲယူဝိုင်းလေးကိုဖြစ်တယ်လို့လေးလောက်တာခါကြလုံးဝဝိုင်းကဘလို့မှအစ်စ်မပြေဘူးတချင်းဆိုတာတချင်းစီကဘလို့မှအစ်စ်မပြေဘူးကိုနေပြောင်းဘလို့ပဲဆိုဆိုဘလို့မှအစ်စ်မပြေဘူးဇက်ကတော်တော်ညံ့တာပေါ့နော်ဇက်နဲ့ဝိုင်းကတော်တော်ညံ့တာဘလို့မှဆိုလို့မရအောင်ခင်လေးတွေတို့ကြတော့စတစ်နဲ့ယူလာတဲ့ခါကျတော့သူတို့ကစတစ်နဲ့ဆိုတဲ့ခါကျတော့အစင်ပြေးတာသူတို့ဆိုကျင်တိုင်းစိတ်ရိုက်ဆိုလို့ရတယ်စတစ်နဲ့ဆိုတဲ့ခါကျတော့အဲ့ဦးနေမြောင်ကစတစ်နဲ့သူကမဆိုတတ်ဘူးအဲ့သူကဝိုင်းနဲ့မှဆိုတတ်တာအဲ့ဆိုတဲ့ခါကျတော့အဲ့ဝိုင်းနဲ့ကိုပဲသူကဆိုလိုက်သူ့နောက်ကိုဝိုင်းကမလိုက်နိုင်လိုက်တလွဲတွေပြစ်လိုက်နောက်ကိုပြန်ကြည့်လိုက်ဝိုင်းနာကိုသွားလိုက်အာပြောလိုက်ဆိုလိုက်အဲ့လိုပေါ့နော်ဒီဆိုတချင်းတစ်ပုဒ်ဆိုလို့ရအောင်ပြီးမြောက်အောင်အစင်ပြေသွားအောင်တော့မနှဲကိုလုံးပန်းပြီးဆိုနေရတာကအခက်ခဲအရန်ခက်ခဲအဲ့တခါကတတော်ဆိုးဆိုးခက်ခဲတာဆိုးလို့ကိုမရလောက်ဝိုင်းကညံ့နေရပါတော့အဲ့လိုဆိုတဲ့အခါကျတော့ရှေ့မှာအာယုံမထားနိုင်ဘူးပေါ့အဲ့မှာပရိသတ်တွေလာတဲ့လူတွေကလည်းဖက်ကန့်ဆိုတော့ငွေပေါ်တယ်ကွယ်သိရမလားစုတွေချကြရပါတော့အဲ့တော့ကိုကဆိုးလို့ရတဲ့အချိန်လေးဆိုအရှိရဆင်ရှိလေးကိုသွားစုချတဲ့ပတ်စံလေးကိုယူပေါ့အဲ့မရဘူးဆိုးလို့မအစင်မပြေဘူးဆိုတော့ဝိုင်းနာကိုဒီဝိုင်းနာကိုပြန်ပြေးလိုက်ဝိုင်းသမားနဲ့ဝိုင်းနာကအသေးအတမရရအောင်ဆိုးလိုက်အဲ့လိုလုပ်နေတဲ့အချိန်မှာဟိုကဖကန်တတိယကြတော့လားစုချလို့ရှိရင်လေအဲ့လို5000နဲ့1000တန်းကိုအုပ်လိုက်တယ်စုချတာကွာမကိုရီခစ်ကပေါ့နော်အခုတော့မသိဘူးပေါ့ကိုရီခစ်ကဆိုအဲ့လိုအရန်အဲ့လိုခစ်ပေါ့နော်တတိယဆိုလို့ရှိရင်လေအဲ့လိုမျိုးလာပြီးလို့ရှိရင်လူပညာသမားတွေကိုတက်တက်ကိုစုလာချတာအဲ့လိုမျိုးပေါ့နော်အဲ့ခါကြတော့နော်အကိုက3ပုတ်ဆိုလိုက်ခင်လေးက3ပုတ်ဆိုလိုက်ခင်လေး3ပုတ်ပြီးရင်အကို3ပုတ်ပြန်ဆိုအကို3ပုတ်ဆိုပြီးရင်ခင်လေး3ပုတ်ပြန်ဆိုရဲအဲ့လိုမျိုးပေါ့နော်အခင်လေးတို့ကကြတော့အစဉ်ပြေတဲ့ခါကြတော့အဲ့လို5000နဲ့ဟိုကတတိယလောပန်း5000နဲ့အဲ့ဒီ1000တန်းလေးအုပ်လိုက်ကြီးကင်ထားပြီးတော့ဒီလိုစိတ်ရှိတိုင်းဖြုတ်ပြီးတော့ဘယ်နှရပါမှန်းမသိဘူးစိတ်ရှိတိုင်းအတုပ်လိုက်ဖြုတ်ပြီးတော့ဆူချလိုက်အာခင်လေးကအစင်းနေပြေတာပေါ့ကိုနေမြောက်အောင်လဲကြတော့ကိုနေမြောက်သူကအဲ့လိုတွေဖြစ်နေခါသူကအဲ့ဒီအကိုတယောက်ကပေါ့နော်အဲ့ဒီအကိုလည်းဒီဗီဒီယိုဖိုင်ခုဒီ like ကလေးကြည့်မိသွားရင်အရင်တော့မသိရင်တော့တိလားမတိလားတော့မသိဘူးပေါ့နော်ဒါအခုကျုံလုံးလေးပြောပြတာပေါ့ဒါအဲ့တတိယကိုနေမြောက်အောင်လဲကြတော့9000တန်းအုပ်ကိုအဲ့လိုကင်ထားတယ်အဲ့လိုစပ်ချုပ်တယ်ဖြုတ်ပြီးတော့အဲ့လိုလက်ကမ်းပြီးအောက်ကနေပြီးတော့ဆုချတာပေါ့ဒါပေမဲ့အဲ့ဒီချိန်မှာဦးနေမြောင်ကအဲ့ဒီအဆန်ကိုမမြင်ဘူးအရှိရာ1000တန်းပေးနေတဲ့လူကိုလည်းမမြင်ဘူး200တန်းပေးနေတဲ့လူလည်းမမြင်ဘူး1000တန်းပေးနေတဲ့လူလည်းမမြင်ဘူးအဲ့ဒီ9000တန်းကြီးကိုအုပ်လိုက်ကြီးထုတ်လိုက်ကြီးပေးနေတဲ့လူကိုလည်း तू မမြင်ဘူး तू ဆိုလို့ရဖို့ तू မှာတတော်ကိုအသေးခံစူးစမ်းနေရတဲ့အချိန်တတော်စူးစမ်းနေရတဲ့အချိန်ဆိုတော့ तू ဝိုင်းရလဲလက်ခွင်းရကွဲနေအဲ့တော့ဟာကြတော့ဒီရှိရာဆုချခြင်းလို့ပေးခြင်းလို့လာပေးတဲ့သူဟိုသူကတော့တမျိုးထင်သွားပါပေါ့နော်အဲ့တော့အကြာကြီးအဲ့လိုကြီးဟိုပတ်စံကြီးကို9000နဲ့ကြီးအုပ်လိုက်ကြီးအဲ့လိုကြီးကိုင်းပြီးတော့သူအကြာကြီးပေါ့နောက်မှလည်းသူကတပည့်တွေတပန်းနေနဲ့တထေးလို့တပည့်တပန်းတွေကလည်းနောက်မှအများကြီးဆိုတော့တော့ပေးလိုက်ရင်ကိုနေမြောက်ကလာမယူရင်သူကအဲ့လို3လခါလောက်ဆိုတော့သူလည်းဟိုရှက်သွားတာလားဘယ်လိုလဲတော့မသိဘူးပေါ့နော်အဲ့လိုရှက်သွားတာလားဘယ်လိုလဲအဲ့လိုဖြစ်သွားပေါ့ဒါကိုကျင်းစာကြည့်လို့ရပါတယ်နော်နောက်သူသူ့ဂုံချိန်ဝါနဲ့ဆိုတဲ့ခါကြတော့ကွာအဲ့နဲ့သူကဖြည့်ဆိုးသွားပြီးတော့ပစံတို့ကြီးအလိုကောက်ပေါက်သွားပစံတို့ကြီးအလိုကောက်ချသွားပြီးတော့သူကထွက်သွားစင်တောင်းအောင်ထွက်သွား
အဲ့နအကူကသုံးဖို့ပြီးတော့သူ့အလဲခဏနားတဲ့ချိန်မှာခင်လေးကပြန်ဆိုခင်လေးပြန်ဆိုတဲ့ချိန်ကအဲ့လိုအဲ့အကူကပြန်ထလာဟာအဲ့လိုငါးလောက်ငန်းတွေအုပ်လိုက်ပြီးအုပ်လိုက်ပြီးအဲ့လိုပေးရခင်လေးတော့ရတာပေါ့ဟာတင်းသွားတင်းသွားပြီးတော့ခင်လေးတို့အလဲကြလို့ဆိုလို့ရှိရင်အဆန်တွေကအဲ့လိုငါးလောက်ငန်းတွေအုပ်လိုက်တွေဖြုတ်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 ယူပေးရကိုနေမြောက်အောင်လဲဆိုရင်လုံးဝလာမပေးတော့အခင်လေးလည်းပြန်ဆိုပြီးဆိုရင်ဟာပေးတယ်ပေးတာအများကြီးကိုနေမြောက်အောင်လဲဆိုရင်သူကထမလာတော့မပေးတော့ဟာအညာခင်လေးကအများကြီးရပါတော့ဗောနော်ငါတော့လည်းအုတ်လိုက်ပြီးအများကြီးရပါဦးနှစ်မျောကတော့သူဆိုရတာခက်ခဲနေတဲ့အချိန်မှာသူမျက်စိထဲမှာမြင်တဲ့အချိန်လေးပဲကောက်ယူလိုက်တဲ့ဟာလေးတွေဗောနော်ဒီပြိတ္တကချင်းမြင်တဲ့200တန်လေးတွေ1000တန်လေးတွေ900တန်1000တန်လေးအဲ့လိုလေးရပါတယ်အဲ့ဒါလေးတောင်မှပဲဆုလိုက်လို့ရှင်တ냐တ냐ကို4-5သိန်းရတယ်မဟုတ်ဘူးကအောက်ကဆုကြတယ်မဟုတ်ဘူးကအဲ့လိုမျိုးဖြစ်တတ်တာဗောနော်ကလမာလို့မရပါဘူးမင်းအဲ့လိုအဲ့လိုမျိုးဖြစ်တတ်တာဗောအဲ့လိုမျိုးဖြစ်တတ်တဲ့ဟာကြောင့်နောက်2ရက်လောက်နေတော့ပွဲပြီးတဲ့အခါမှာအဲအဲ့လိုကန်ဖတ်အိမ်မှာနားတဲ့အခါစကားတွေပဲပြောတော့မှအဲ့အကူနဲ့ပေါ့နောက်တနေရာမှာနောက်ဆုံးနေ့မှာပြန်တွေ့ရပြန်တွေ့တော့ပွဲထဲမှာပြန်တွေ့တဲ့ခါကျတော့အာဘသူကလည်းမသိဘူးစပြောပြီးတော့အဲ့အကြောင်းကိုသူပြောလဲပြောဟာအဲ့တော့ကိုကတော့ပြောပြလိုက်တယ်မဟုတ်ဘူးအကိုအဲ့နေရာအဲ့လိုဖြစ်နေလို့ပါရှင်အကိုအစောကားကလည်းမဟုတ်ပါဘူးခြေရာလည်းမဟုတ်ပါဘူးအဲ့လိုမန်တတ်တာလည်းမဟုတ်ပါဘူးပေါ့နော်အကိုပေးတဲ့ပစာကိုဖတ်မလုပ်တာလည်းမဟုတ်ပါဘူးပေါ့ဒီမှာနောက်မှာအဲ့လိုမျိုးကြီးကိုတချင်းကဘလို့မှစိုးမရတဲ့ခါကျတော့ဗျာများပြီးတော့အဲ့တီဝိုင်းနဲ့ညှိညှိပြီးစိုးနေရတဲ့ခါမှာသူများပေးတဲ့ပစံကိုလည်းမမြင်တော့ဘူးတချင်းစိုးလို့ရဖို့ရေတို့အေးဖြစ်နေတဲ့ခါကျတော့အဲ့လိုဖြစ်သွားတာပါအကိုရဲဆိုတော့သူကနားလေသွားတယ်နားလေသွားပြီးတော့နောက်ဆုံးနေ့ကျမှတရက်ပဲရလိုက်တယ်မဟုတ်ဘူးနောက်နေ့အညီရကြတော့သူတိသွားတာပေါ့နော်ဩအဲ့ဒါကြောင့်ကိုနေမျိုးကအဲ့လိုအကြောင်းဖြစ်သွားတာဟုဆိုပြီးတော့သူတိသွားတဲ့ခါကျတော့အညာကတော့လာပြီးတော့လာပေးတယ်အညာကတော့လေကိုကတေသာတို့မှားတယ်နော်မရှိမှာပစံပေးရင်ကြည်နေနော်ယူနော်ပစံလိုချင်လို့မဟုတ်ဘူးကွယ်အဲ့လိုထပ်ဖြစ်သွားမှာဆိုလို့သိရမလားအဲ့လိုထပ်ဖြစ်သွားမှာဆိုလို့ဆိုလို့ရှင်လေမကောင်းဘောနော်ပရမတ်တကလည်းဖြစ်ပြီးနောက်တစ်ခါပါလိုထပ်ဖြစ်သွားတယ်ဆိုရင်မကောင်းဆိုတော့အိုက်ညာတော့အစဉ်ပြေအောင်တော့အဲ့ဒါရမ်းရမ်းဆန်ကုန်ယူနော်ဆိုပြီးခဲ့3လ5လ3လသွားပြီအဲ့လိုမျိုးလေးလည်းရှိတာဗောနော်ခဏသမီးပြောတဲ့ဟာကကြတော့အဲတက်တက်ကိုလာနှောက်ရှက်တာဗောကွယ်မတီးနေတဲ့မဟာဘူးလားတပုန်းတဲ့ဘုကအဆက်တော့မပြောင်းလို့ကတချင်းပိတ်သွားရယ်ဆဲထင်ရမှာလေအဲ့လိုချိန်ဆိုတော့ဒါလည်းကြည့်သေးတယ်လာပြီးတယ်ပြီးလည်းပြီးတော့ plan နဲ့ယူလိုက်ရောပတ်သက်တယ်အဲ့လိုတော့တယ်လေအဲ့လိုအဲ့ဒါပြောတာလေအဲ့ဒါပြောပရိသတ်ကအဲ့လိုမျိုးအဲသုံးမျိုးသုံးစားရှိရယ်လို့ကိုသွားတဲ့နေရာကိုကြာပရိသတ်ကတော့ကြည်နေကြတယ်ချိန်ပေါ်လေဆိုးဆိုးအဲ့မှာတချင်းဆိုနေနေဆေးပေါ်မှာတချင်းဆိုနေနေအောက်ကအရှိရနေပြီးလာကပြီးတော့ဝေးကိုဖြတ်ရိုက်သွားတယ်ရှင်ခွေးကိုဖြတ်ရိုက်သွားအောက်မျိုးလာဆောင်းဆောင်းနိုင်တော့ကွာအဲ့လိုလေတော်တာလည်းမခေါင်းရွတ်တလို့ကြီးတို့လေလို့ကြီးစလန်ဆိုပြီးတော့ဟိုနားတာလေအော်ကြည့်ပါအားရင်နားတာဆွဲကြတယ်ဟိုးပြောလို့ပါသွားလေ01565ကိုကခဏဖဲလိုက်စီလာလို့ရတယ်0995015565ဘယ်လိုစားအောင်တက်ပါအဲ့မှာရေအဲ0995015565အဲ့တော့ငိုပါအော်မလေးကစိတ်ကောင်းပြီပြောငိုပြာမတီးတော့မတီးကျင်တော့ပြောပါအာအဲ့နဟာရနိပညာလုပ်လို့ရင်အားကြီးအကုန်လုံးသိထားရမယ်တန်းကြီးခံရမယ်စိတ်ကိုထားထက်ရတယ်မတက်နိုင်ဘူးလို့ပဲဆိုပါမင်း1 minute ဟာလို့လာမင်းလို့ပြောပြီးတောင်းတနေကြဖြစ်သွားတယ်လို့စိတ်လည်းမကောင်းပါဘူးလို့ဟောပို့ပြီးပြီနေကြာနေလားမသိဘူးမင်းရန်တွေ့လိုက်ပြီအော်ဘင်းဒါရီအော်ပြားကြီးငိုနေငိုစင်တော့ငိုနေညလေအခေါ်လေးလည်းမပါတော့ခလီမလေးကလှုပ်ဖြစ်သွားအာဘောလီအကိုလိုအန်9000နဲ့နေရတဲ့လားမပေါက်နဲ့လို့9000ကောင်မလေးကောင်မလေးလားကောင်မလေးအာညီမလေးလို့ပြောလိုက်လေ9000နဲ့နေရတဲ့လားမပေါက်နဲ့လို့တတိရှင်9000နဲ့အုပ်လိုက်နဲ့လားပေါက်တယ်ပြီးပြီးတော့ကตัวแล้วปอกไปแล้วตัวออกกว่าดอดได้ใช่ไอ้ security တွေကိုตะมี้ตีเนี่ยอึ้งซึ้งပြီးတော့ตุ๋ยหลาပြီးไอ้လိုမျိုးလောက်ခိုင်းမို့ไอ้လိုမျိုးไอ้လိုအရန်ပြတ်သွားအော်အဲ့ねမကြည့်တော့ပါဘူးကိုလည်းกว่าကိုပဲไอ้လိုหนีไล่တာပြီးတော့ဟုတ်ဝင်တန်းนี่ဟောပါတယ်ဟာလာซွဲပြီးอ่ะဘီနာအကုန်လုံးကဝင်နေတော့ဖြစ်ပြီးပါတယ်ไอ้လိုဖြစ်သွားအာမလို့လေဟမ်ပါမလို့မုံตะมี้ကိုဟိုသာတစ်ခုခုနဲ့កောက်ပေါက်လိုက်မှာမလို့ဘီနာလာတောက်မိတာလို့ပြောတာဟုတ်ဒီနနှစ်ပါးပဲလို့တော့နှစ်ပါးပဲဆိုတော့တရှင်းမယ်လိုဒီအကြောက်ကိုခဏနေဦးနော်ခဏနေတော့300လောက်ကိုအဲ့လိုပြောတယ်တိမှာကအကုန်လုံးလဲဒါလို့လဲတရှင်းဖွင့်လို့ရှိရင်အကုန်လုံးကိုတက်နိုင်တယ်လောက်ပရိတ်တက်ကိုခရောက်ကိုအမြဲတမ်းဟိုစားအလေးထားတယ်အမြဲတမ်းဟိုခွင်းင်းပြောင်းနေတယ်ဘယ်လိုဘယ်တော့မှမရှိဘူးဟဲ့လားအဲ့လိုဖြစ်သွားအာမိသားရှေ့ဖွင့်နေနေရတယ်အဲ့လိုငပေါ်ပြင်းတော့ကြောက်ကိုလောကနိုင်ကျင်လို့ပြောအတင်းခေါ်တာတဲ့အတင်းခေါ်တာလို့ဟောလူကြီးတူတော်ဖြစ်နေလို့ဒီမှာပေါ့အဲပွဲပြီးတဲ့အချိန်ကျမှတခါတည်းခါသွားဆွဲပြီးဟာကောင်မကြီးအတော်ဖြစ်နေလားလို့ပြောလိုက်ပါလား
ก็ซะปีกาเนี่ยงาโหโหพ้อโหอ่าวันนี้พ่นไล่พ้อก็ซะปีกาพ่นไปแล้วไม้เนี่ยฉိတ်ไปไล่งาดิอ่ะเอี้ยนแล้นเซ่ไปมั้ยเฮ้ยเอามาตลอดพี่นี่ล่ะหลุนนี้ลูกละกาซะล่ะวะอะกูก้าวเลยบาเลยอะกูอ่ะหลูก้าวจี้ก็จောက်เลยเฮ้ยจี้อ่ะจี้ดิ้วเลยมาเดียวเลยนะไม่ตีหรอกอะมาบลูเราไม่ตีหรอกกูอะมาเลี้ยงเนาะเลี้ยงเนาะสออะมาดิโลเว้ ตะชู่กามาลีสู่สร้างเลยวะไอ้หลูเหมียวอควยไล่สู่หลูสร้างเลยตัวจ้ะหลูขนาดนี้เนาะสู่แล้วขนาดนี้เว้ยสีดีตั้วแม่เว้ยสีดีไอ้หลูพุ่งสู่ปอกเลยมามาเล่นก๊อกมะล่ะเออหลูเหมียวอ๋อเนี่ยดิมาลีรู้สิเนี่ยดูเลยกามาลีหยกตัวหลูกองจี้หลูจောက်เลยเอ้ยญีรัวเลยจောက်จ๋าเนาะโกมาว่าเพิ่นเนี่ยถ้าว่าให้สั่วสั่วลงไปจ๋าตั้วกูเนี่ยจောက်เลย นาวกะงาละขอนาวกะงาละขอญีรุยิ้มมันแค่เนี่ยเปลี่ยนฉะจ่าละบ่นะเลกาเปล่าดาบาลุจ่าละบาลุนาวดาบาลุอากูก้าวเลยเนาะบาเลอากูก้าวเลยเก้บ่บ่มีเก้บ่พี่อ่ะอยู่ไว้เนี่ยปีหน้าไปสับบาเราไม่รู้ดิมาฟ้องหลาน ตีไล่ออกมาเสียใจดีโลเปลี่ยนตัวอะไรอีบานี่มาลีเออเมียเอาลงหมดตะโบจ้าเลยโอเคป่ะไอสุอ๋อเจตุมาอะล่ะบาตาล่ะอุ้งนูข้าวซวยซ้ายเนี่ยมามัวตะยะดีซ้าเนี่ยอึ่งหยอกตัวไปตะยะดีอย่างกูเนาะมั้ยเนื้อลงนี่บาปลาล่ะเสร็จป่ะอะล่ะอาเป้เซ็งเกียวดีเสร็จเสร็จล่ะเมย์หรือว่าจีดีเนี่ยหุบเลยเนื้อลงอะเสร็จยังซ่าเนาะตะนี้ตัวยังอึ่งซ่าได้เลย ลูกซะได้กาวะลายสรแล้วมะลีโอเคสิเลยสิมิงลาบาเด้มิงลาบาชื่อกูซ้ายกีมีอองลีอ๋อเอาแม่หมดเว้ยเนี่ยหอบบ่หอบล่ะสลายสลายอ๋อสลายสลายกีมีอองละเดี๋ยวจงลีบ่เนาะด้วยจงลี แล้วตู้เนี่ยเนาะคณะสาวคณะสาวลาเมย์จ้าพี่ล่ะอ่ะจริงๆอ่ะจริงๆนี่นี่อ่ะบัวเก็บมาตะลิยนี่เอาลงกูชิดเตยเลยโอเคป่ะสิชิดดีดาตีไล่ดอกนี่มิมิตีไล่ดอกมิมิพี่ดิกุ้งนี่ดิตะนาป่ะอ้าวอ่ะไอ้ดีนี่แหละเนี่ยหมูจี้เนี่ยคนนี้นี่อ๋อนี่ก็ลาเอาง่ามาดิกุ้งนี่มิมิ แกมาไล่ลาเลยไปลาเลยပါရှင်ลาเลยลาแกဒီမှာလေးလာလဲဒီမှာအားကြီးလေးအင်းငါချက်တာမဟုတ်လို့ငါလည်းအဲ့လိုပဲအင်းမျက်မော်ဟယ်လိုပါကဲအဲ့ဒါဆိုလို့ရှင်လိုက်ကလေးချမယ်နော်လိုက်ကလေးချပါမယ်လိုက်ကလေးချလိုက်ပါမယ်ရှင်အားလုံးကိုကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခိုင်စုအောင်မင်းသားကြီးခုပဲပြောင်းဝင်သွားတာနီနီချစ်တယ်ချစ်နီရေချစ်နီရေချစ်တယ်ကဲတနင်္ဂနွေလောက်ရှိလာမသိလိုက်လွှင့်ရတာလိ
Very nice. Jadi di mana sih? ตะตาสิบาชิเดมาจีเบียนเนี่ยญาติมาลีเด้เอ่อชิมิอ่ะชิปาเลยชิปาชิอาบัวอาบัวอาบัวเกตตาลาสิมะนักกะตินาเด้ดับบ่มาเตลีตั๋วไปอูน่ะอี้โกโกโลละคุมายาตะตาเนาะอันดีเด้ตะตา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 ลาเกตตาเจซินท่อเจซินบาเจซินนี่แหละสาเลติอย่างนี้เจซินท่อ ที่ดาจาแล้วเลยเว้ยโดมีมออีเหกูบอกพี่บีเนาะเดี๋ยวก่อนล่ะซูซูเนี่ยเสียงหน่อยจีอ่ะแกอ่ะสุดตะตาเนาะตะตาตะตาเนี่ยเอาได้ตีนตกล่ะมั้ยตีนไม่ไหลโอเคอะกว่าตีนไม่ไหลอะกว่าตีนไม่ไหลมั้ยทุกคู่ซออ่ะแล้วตีนไม่ไหลดาลงมั้ยอะกูก็เลยเนาะเยอะๆลงเลยตะตาล่ะว่าตะตาว่าตะเกยโดล่ะว่าตะเกยฉ่ามาว่า สาราวาตะเกยโดราวาตะเกยฉ่ามาว่ะนอกดาว่าเปียงดาว่าตะเกยลงมาว่ะชิเตมะมาละปี้ๆบาบีเต้ดอกเก็บบาเต้ดอกสกายบลูโคเนี่ยเดี๋ยวอ่ะเดี๋ยวให้ไล่ดอกมาปี้ลาแกจ้ะเนาะพี่ดอกมาป้องมานี่จ้ะเนี่ยเออแล้วไปไล่เนี่ยอัจฉัยญาปี้ลาแกจ้ะเบยยอกๆไรเอรุสตะตาอาบัวฉ่าว่ะเนี่ยฮู้เนี่ยเอ๊ะ เอาตะไทยจอนี่ตะมีมาเนี่ยเอากูมาลาดิเบยอ่ะเบยไล่กันนี่เว้ยนี่แห่ลาเลยจ้อ
好吃的那一桌的妈妈都让人吃比你可能在马上妈妈我那样也让花了没就都吃你啊明年后面哦啊明年后面哦对吧ก็ลูซอขอไม่บาดเลยเกตตาตาจริงก็ตีเราผิดนี่เนาะแต่เกชาบีตาตาตา